ဆာမင်နာ86ပထမဘုရားက <c oughs> ျောင်းဆာမင်နာ86ဇယားကိုရှင်းပြမှာပါအရာကောက်လို့ခွန်စနေနေ့ ယုံနိဗ္ဗာန်ပိညာသိကြံ၅မျိုးအဲဒီတိစ္ဆံ၅မျိုးထဲမှာအာဟာရပိစီယောအရာအာဟာရကရုပ်အာဟာရနာအာဟာရနှမျိုးရှိနာဟာရပိစီယောအကြောင်းတရားဖြစ်နိုင်တာ၃မျိုးပါစိတ်စိတ်ဆိုတဲ့နေရာမှာဗေစိတ်မစိုးစိတ်တိုင်းစိတ်တိုင်းဒီ ဟာရအလောလုံးဆိတ်ဖြစ်လို့ရှိရင်စတတိတ်တွေအများန်းပါတယ်။စတတိတ်တွေအလုံးပေါင်းလိုက်လို့ရှိရင်တော့2552မျိုးရှိတယ်။50မျိုးထဲမှာစိတ်တွေနဲ့အများရန်12ဖြစ်တဲ့စတတိတ်က9မျိုးရှိတယ်။တပါစိတ်တအာတာရဏပဲ။ဘယ်စိတ်ပဲဖြစ်ဖြစ်အဲ့ဒီ9ခုကအများန်းပါ။မပါတဲ့အခါဆိုမှရှိ အဲ့ဒီခုနှစ်မျိုးကပါလဲဆိုဖသဝေဒနာစေရနာသိကကတံသုဝိတံဉာဏတိကနာအဲ့ဒီခုနှစ်မျိုးတဲ့မှာဖသလည်းပါတယ်စေရနာလည်းပါတယ်အဲဒါကြမ်းလို့သူကစိတ်၄စိတ်ဖြစ်တိုင်းဖြစ်တိုင်းမှာဒီခုနှစ်ခုအမြဲတမ်းပါရတဲ့အတွက်ဖသလည်းစိတ်ဖြစ်တိုင်းမှာအမြဲတမ်းပါစေရနာကလည်းစိတ်ဖြစ်တိုင်းမှာအမြဲတမ်းပါနေဆိုတော့အခန္ဓာကိုယ်မှာစိတ်တို့ဖသတို့စေရနာတို့က အမြင်ပေါ်နေရှေးရစိတ်ပြောင်းတိုင်းနောက်ကစိတ်ပေါ်တယ်ရှေးရဖတ်တာပြောင်းတိုင်းနောက်ကဖတ်တာပေါ်တယ်ရှေးရစေတနာပြောင်းသွားတယ်နောက်ကစေတနာပေါ်အဲဒါသူနဲ့မတူတာတွေကလောဘတို့ဒေါသတို့ပညာတို့ပညာကခန္ဓာကိုယ်မှာအများနဲ့မပေါ်လောဘတွေဒေါသတွေကလည်းခန္ဓာကိုယ်မှာအများနဲ့မပေါ်စိတ်ဆိုးတဲ့အခါလေးပဲဒေါသပေါ်လာအစ်ပြောင်းနေတဲ့အချိန်မှာဒေါသမပေါ် အဲ့အိပ်ကြော်နေတဲ့အချိန်မှာလောဘမမပေါ်ဘ so ူးအိပ်မက်အိပ်မက်နေတော့အိပ်မက်ထဲမှာလောဘပေါ်ရင်ပေါ်မယ်ဒေါသပေါ်ရင်ပေါ်အဲ့ဒီစိတ်တို့ဖတ်တာတို့စေဒနာတို့ကအိပ်ကြော်တဲ့အချိန်မှာလည်းသူကပေါ်တာအဲ့နိုးနေတဲ့အချိန်မှာလည်းအများရန်ပေါ်တာမပေါ်တဲ့အချိန်ဆိုတာမရှိပဋိသင်တွေစိတ်ကစပြီးတော့ပဋိသင်တွေဖြစ်တဲ့အချိန်ကစပြီးတော့သုတိဖြစ်တဲ့အချိန်ဒီတခါလုံးမှာအနှစ်တရားဆိုတဲ့အနှစ်တရား အနည်း90ရှိတယ်ဆိုတော့အနည်း90လုံးမှာခန္ဓာမှာအများအားရှိတယ်ရှိတယ်ဆိုရင်မဲ့တသိက်ထဲကနေတရနှစ်ရက်အသက်ရှိနေတာမဟုတ်ဘူးတစ်ဆက်ကမှာကြိတသိန်းနှုံးတိုင်းနော်စိတ်တွေဖတ်တာတွေစိတ္တနာတွေပေါ်လိုက်ပျောက်သွားလိုက်ပေါ်လိုက်ပျောက်သွားလိုက်ဖြစ်သွားနော်ပေါ်တိုင်းပေါ်တိုင်းတော့စိတ်ပေါ်တိုင်းပေါ်တိုင်းတော့ဖတ်တာပေါ်တိုင်းပေါ်တိုင်းတော့စိတ္တနာပြီးဟာရပိစောဆိုတဲ့အလောက်ကလုံး အာဟာရဘိသောအလုပ်ဘလိုလုပ်တာလဲဆိ得得ုရင်ပထမအုပ်ဆုံးအဲဒီအာဟာရဘိသောကြောင့်သင်တဲ့ဉာဏ်စားကိုပြောင်းကြည့်ပေါ့ဒါမှမဟုတ်ရလေဒီအာဟာရဘိသောရဲ့အစားစားမျက်နှာနှစ်မျက်နှာသုံးမျက်နှာကိုပြောင်းကြည့်ဟာစိတ်စတိတ်ရုံနိဗ္ဗာန်ပြည့်ညတ်ငါးမျိုးတဲကနံအာဟာရလို့ကိုလုံနိုင်တဲ့တရားသုံးမျိုးရှိတယ်တဲ့စိတ် စေမှန်တယ်များပါအခြေတွက်နဲ့ပြောမယ်ဆိုရင်စိတ်အလုံး86ပါလုံးနော်ဖသစေနာအဲသူနဲ့တွဲဖြစ်တဲ့သူ့ကြောင့်ဖြစ်ရတဲ့သူ့ရဲ့အကျိုးပြုတာကိုခံရတဲ့တရားတွေကိုစိတ်စတေယုံရိပံပညာထင်ကဘာလည်းလဲဆိုရင်စိတ်အားဖြင့်86ပါလုံးစတေကလည်း52ပါ စစ်တေစစ်တေတွေကထုတ်ပေးတယ်စစ်တေရယောအာပဋိတန်ဍေကမ္မဇယောအကျိုးတရားမှနှမျိုးရှိတယ်စစ်တေရယောရှိတယ်ပဋိတန်ဍေကမ္မဇယောရှိတယ်ဗောဟယအစဗောဟယနောက်ဆုံးကသုတိလို့ခေါ်တယ်ဗောဟတစ်ခုရဲ့နောက်ဆုံးကသုတိဗောဟတစ်ခုရဲ့အဆအဆုံးစေခံပဋိတန်ဍေပြီးလို့ရှိရင်ဘဝဝင်ဒါဒီပဋိတန်ဍေကာလအတွင်းမှာစိတ်တွေပေါ်လာတယ် စိလေဘောရဲဖတ်တာလဲဘောရဲစေဒနာလဲဘောအဲဒီကာလလေးအတွင်းမှာဆိုရင်ဒီပဋိဒဏ်၄ကမ္မစာယောကအကျိုးတရားဖြစ်တယ်အဲဒီနောက်ပိုင်းကာလမှာဆိုရင်တော့စေဒစာယောကအာဒီစေဖတ်တာစေဒနာရဲ့အကျိုးတရားနေလည်းအလွတ်လို့တယ်အဲအကျိုးတရားဘက်မှာ စေးရှိမယ်စတတေးရှိမယ်စတီဇာရီရှိမယ်ပြည်ထောင်နေကံစာရီရှိအာဒီအာဟာရဘေ့စောကိုလေ့လာတဲ့ခါမှာပေါ့နော်ဆမ်ဝဲဖြေမယ်ကိုယ်ရနေဥစဉ်နေလေ့လာတဲ့ခါမှာဒီအကွက်ကလေးကိုမရတော့မရဘူးဒီအကွက်ကလေးတိုင်းအာမှာမမှတ်မိလို့ရှိရင်ဘာမှလုပ်လို့မရဒီအကွက်ကလေးတွေအသေးမှတ်ထားတော့ပြီးတော့မှသူက ဒီကန်ဒီသင်္ချာလိုခေါ်တဲ့ကုကုကုဗျာကုကုဗျာဆိုဲ့ဒီရေရလေးဖြုတ်ဆက်ဆွဲယူပါအဲပထမကဒီအဆင့်ကနော်အလီရားတို့မျိုးသူကရထားတရန်းနှစ်တန်းဗမာပြည်ကတရန်းနှစ်တန်းကျောင်းသားလေးတွေအလီကျက်တို့ပဲဒီကွက်ထဲကပိစိလေးတွေကိုဖေ့စုပ်ပံလေးတွေကိုသူကအလွတ်ကျက်ထားအဲအဲ့ဒါအလီရားမှသူကနောက်တစ်ဆင့်တက်ပြီးတော့စဉ်းစားလို့ရတယ်ကုကုသင်္ချာရအရာကောက်ဗျာအဟာနာဟာရပိစော まあကုသလကုသလတား၌အကုသလအယကုသလတားအယရေးပြပါဆိုလို့ရှိရင်ဒီပရမဒီပိစီပိစီဘာလိမှာမရရင်လို့လို့မရသူရပြီဆိုတော့မှဒီသင်္ချာတွက်တယ်လို့ပဲဒီနေရာကုသိုလ်တရားတွေရေးချပါဘုရားဒီနေရာလည်းကုသိုလ်တရားတွေရေးချလိုက်အပြည့်ထွက်သွားတာဘုရားအဲစိတ်89ပါးတည်းမှာကုသိုလ်တွေရဗနခုပါတယ်အဲအဲ့ဒါတော့သိရတာဘုရား 669ပါဗာမလည်းမသိဘူးအကုသို့စိတ်ကဘဏပဗာမမသိအကုသို့စိတ်ကဘဏပဗာမမသိဆိုတော့ရေးလို့မရဘူး689ပါဆိုတော့ဘာရည်ဆိုတော့သိရတယ်689ပါရအာကုသို့ကဘလောက်ပါတယ်အကုသို့ကဘလောက်ပါတယ်ဆိုရင်ဒီတဲရကပြန်ရေးသွားတာပြန်ရေးသွားလို့ရှိရင်ဒီကွက်ထဲကရေးထားတဲ့စာတွေကပြန်ရေးတတ်တယ်ဒီကွက်ထဲမှာရေးထားတဲ့စာတွေကိုသူ့နာမည်လေးတိုင်မှာပြန်ရေးပါဒီမှာ အာအက uh, ုသိုလ်ဆိုလို့ရှိရင်ဒီထဲကအကုသိုလ်တွေပဲရေးလိုက်တာ။ဒါကဒီမှာအကြကဋ်ဆိုလို့ရှိရင်လည်းအကြကဋ်စိတ်တွေဆိုလို့ရှိရင်လည်းဒီမှာဒီအပေါင်းတွေကဝိဘတ်စိတ်30နှစ်ပါ၊ကရိယာစိတ်30အာကရိယာစိတ်20၊သူနဲ့တွဲတဲ့စိတ်တွေနော်ယုတ်တရားကလည်းသူကအဗျံကဋ်ပဲ။အဲ့တော့ ဒီအနန္တဘိသောရဲ့အကြောင်းကိုလေ့လာမယ်လို့ရှိရင်ဒီဇာတ်ကိုလေ့လာမယ်ဆိုရင်အကြောင်းတရားကဘာတွေဖြစ်ကြလဲဆိုရင်ရှေ့မှာလည်းပါထားပြီးသားဆိတ်ရဲ့ဖတ်တာရဲ့စေဒနာရဲ့သူနဲ့တွဲတဲ့ရုပ်တရားနံတရားတွေကအကြောင်းတရားဒီမှာဆိတ်ကအကြောင်းတရားဖတ်တာကအကြောင်းတရားစေဒနာကအကြောင်းတရားဖြစ်ပေမယ့်ဒီတန်းမှာဆိတ်ဆိုလည်းအကုန်လုံးပြန်ထည့်ထားတယ်စေဒနာဆိုလည်းတခုမှနှုတ်မထားဘူးဘာဖြစ်လို့လဲဆိုတော့ ဒီသုံးမျိုးမှာအဲစိတ်ကအကြောင်းဆိုရင်ဖဋ္ဌတဲ့စေဒနာကဒီထဲမှာပါတယ်အကျိုးထဲမှာပါဖဋ္ဌကအကြောင်းဆိုရင်စိတ်နဲ့စေဒနာကအကျိုးထဲမှာပါတယ်စေဒနာအကြောင်းဆိုရင်အဲစိတ်နဲ့ဖဋ္ဌကအကျိုးထဲမှာပါတယ်ဒါကြောင့်မို့လို့အဲစိတ်ကလည်းအပြည့်စတေတိကလည်း52ခုစိတ်တရားယုပိဋ္ဌာဏီကံစာယုအခုသင်္ချာကိုသွားမယ်ပေါ်နေသင်္ချာဆိုတာကဒီမှာကုကုပေါ့နော် ကုဗျာကုကုဗျာဒီ၃ဘက်ကိုစဉ်达达达达းစားကြည့်ရအောင်ပါဠိတော်မှာရှင်းလိုက်လို့ရှိရင်ကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုဘုံကုသိုလ်ဓာမ္မောကုသလတ္တဓာဏတာကုကုဗုံကုသိုလ်ဓာမ္မောအဗျာကတ္တဓာဏတာကုဗျာကုသိုလ်ဓာမ္မောကုသလတ္တသာအဗျာကတ္တသာကုကုဗျာအဲ၃မျိုးရှိတယ်ဒီကုသိုလ်ဘက်မှာ၃မျိုးရှိ အပ္ပမဆု <an> ံ <itch> okay, Again, းပိုက ouais, ်ကကုကုပဲကုသိ pues, ုလ်ကနေကုသိုလ်တရားကိုကျေဆွပြရတယ်တကယ်ဖြစ်စင်ကတော့အဲစိတ်ကလေးတွေတစ်ခုပေါ်လာတယ်ဆိုရင်ဒီစိတ်ကကုသိုလ်စိတ်လားအကုသိုလ်စိတ်လားဗျာကတ္တစိတ်လားဒီလိုခွဲပြီးတော့ကြည့်ရအောင်နော်ပြီးကြတဲ့ဘက်တွေကတင်လာတဲ့စိတ်စင်းစိတ်ရှင်းစီဖြစ်တာကိုသင်ခဲ့တကယ်ဖြစ်တာလေအဲ့ဒီအချိန်မှာဒါကတော့အပေါင်းအဖိတ်ပဲကိုပြောပြမယ်အင်းဒါဒီထဲမှာနော် กุโตเตยปาละสอจี้เล่ขานะดิสိတ်สอรากะดิกุโตสိတ်ปานดิทางมากุโตสိတ်ดิมาสိတ်บะพัททนาสระกะแลกุโตสိတ်เนี่ยด้้วยละพัททสีนนาสระกะแลไปกุโตสိတ်เนี่ยด้้วยละสีนนาอ่าเซพัททาสีนนายากุโตสอรากุโตสိတ်กุโตสိတ်เนี่ยด้้วยละกุโตพัททา ကုသိ believe, how to. How to ုလ်စိတ်နဲ့တွဲတဲ့ကုသိုလ်စေတနာအဲဒီဒီကုသိုလ်ကเนาะဒီတည်းအရတရားကိုပြောလေဒါကဒီမှာအကျိုးတရားပေါ့နော်ကုကုသိုလ်အကြောင်းကုသိုလ်အကျိုးဆိုတော့အကျိုးရင်းရဲ့ကုသိုလ်ပဲဆွဲထုတ်ရအောင်အဲစိတ်89ပါးတန်းမှာကုသိုလ်စိတ်ပါတယ်အကုသိုလ်စိတ်ပါတယ်ဝိပဿနာစိတ်ပါတယ်ကရိယာစိတ်ပါတယ်စိတ်89ပါးကို ပြန်လိုက်တဲ့အခါမှာကုသိままုလ်စိတ်က27အကုသိုလ်စိတ်ပေါင်းက72ပိုင်းရှိတယ်။ကုသိုလ်အကုသိုလ်မဟုတ်တဲ့စိတ်ကိုအဗျာကတလို့ခေါ်တယ်။စိတ်89မှာကုသိုလ်စိတ်အကုသိုလ်စိတ်အဗျာကတစိတ်လို့ခွဲတဲ့အခါမှာဒီတိုင်းတွက်ရင်အဗျာကတမှာမှ2မျိုးရှိတယ်။အဲဝိပ္ပအဗျာကတအ30လောက်ရှိတယ်။အခရိယာအဗျာကတအ20ရှိတယ်။ အဲရှင်းကအပစ္စည်းတွေတုန်းကလဲပ <c oughs> ြောပြခဲ妈妈့အခုနည်းနည်း review လုပ်ရတဲ့အနေနဲ့ပြန်ကြည့်တာပေါ့ဟိုဒီပထံတရားကိုလေ့လာတဲ့အခါမှာစိတ်စတိတ်ရုပ်အချင်းချုပ်ကလေးတော့မှတ်မိရအောင်အကုန်လုံးမှတ်မှတ်မိတော့သဘောတရားတော့သိရနော်ဒီ789ဘန်းမှာ အကုသိုလ်စိတ်ကဒီ12ပါးပဲရှိတယ်။စိတ်89ပါးမှာအကုသိုလ်စိတ်12ပါးရှိတယ်။ခေါင်းစည်းပါနော်။ရောဘံမှုစိတ်7ပါး၊ဒေါသမှုစိတ်2ပါး၊မောဟမှုစိတ်2ပါး။အဲကအကုသိုလ်စိတ်ကဒီမှာ7ပါးရှိတယ်။ဒီမှာ5ပါးရှိတယ်။ဒီမှာ4ပါးရှိတယ်။မြတ်ကလည်းကုသိုလ်။အလုံးပေါင်းလိုက်လို့ရှိရင်27ရှိတယ်။ အာကုသ no ိုလ်စ ja e ိတ်27ပါ eh းကုသိုလ်စိတ်က23ပါးဒါကဝိပဿ័យပါအကျိုးစိတ်အကျိုးစိတ်တွေကိုရည်ညွှတ်မယ်ဆိုရင်ဝိပဿ័យဆိုရဲစကလုံးလေးကြီးရတယ်ဒီမှာအာကုသလဝိပဿ័យ9ပါးအဲဒီအလဲကောလာနာကုသလဝိပဿ័យ10ပါးဒါကဒီမှာမဟာဝိပဿ័យ10ပါးနော်ဒီမှာရူပဝိပဿ័យ9ပါးအရူပဝိပဿ័យ4ပါး ပေါင်းလိုက်လို့ရှိရင်ဝိပဿိတ်ပေါင်းက36ပါးရှိအဲတော့အခါကရိယာစိတ်ဘယ်လောက်ရှိလဲပေါ့စိတ်84ပါးတိုင်းမှာဒီမှာကရိယာစိတ်3ပါးအဲ့လက်ကလာမှာအာယိကရိယာ3ပါးဒီမှာမဟာကရိယာစိတ်က10ပါးအာရူပကရိယာစိတ်က9ပါးအာရူပကရိယာစိတ်က4ပါး ဝိပဿနာ30ချက်ပါတယ်မှာခုနဒီဟာလေးပါခိုးလေးပါတယ်ဝိပဿနာ30ချက်ပါတယ်မှာပိုးစိလဲပါအဲ့တော့ကရိယာဆိုင်အလုံးပေါင်းလိုက်လို့ရှိရင်20ရှိကုသိုလ်အကုသိုလ်တိတ္တနာမယ်ရှိတယ်အကုသိုလ်စိတ်ကအကုသိုလ်ဓမ္မောကုသိုလ်စိတ်ကကုသိုလ်ဓမ္မောအကုသိုလ်ဓမ္မောကုသိုလ်ဓမ္မောရဲ့မပါတဲ့ဟာမှန်တယ်မြတ်အပြာကရဓမ္မော အကုသလောဓမ္မောထဲမှာဝိပဿိတ်လည်းမပါဘူးအကုသလောဓမ္မောထဲမှာလည်းဝိပဿိတ်မပါဘူးကုသလောဓမ္မောထဲမှာကရိယာစိတ်လည်းမပါဘူးအကုသလောဓမ္မောထဲမှာလည်းကရိယာစိတ်မပါဘူးဆိုတော့ဝိပဿိတ်36ပါရတဲ့ကရိယာစိတ်20ကျတော့အဗျာကတတရားလို့ပြောတယ်နောက်ယုတ်တရားမှန်တဲ့များကလည်းအဗျာကတကုသိုလ်ကုသလောဓမ္မောထဲမှာကုသိုလ်စိတ်27ပါတယ်အကုသလောဓမ္မောထဲမှာအကုသိုလ်စိတ်73ပါပါ အ བྱ ံကတော်ဓမ္မောရဲမှာကုသိုလ်အကုသိုလ်မဟုတ်တဲ့တရားတွေဆိုတော့ဝိပဿိတ်တရားပေါ့နော်ကရိယာဆိုင်တရားနာရုပ်တရားပေါ့အဲ့ဒါတွေကအ བྱ ံကတ္တဓမ္မအဲ့ဒါကိုသိဖို့လိုတယ်ဒါကြောင့်ကုသိုလ်တရားကနေကုသိုလ်တရားကိုကြီးစိုးပြုတယ်ဆိုရင်ခုနကအဟာရဘေစရောမှာစိတ်မှန်တဲ့မြတ်ဒီအဟာရအလုတ်ကလေးတို့သို့တော်ကုဋ္ဌိညာမှာ အော်စိတ်မှန်လည်းမရှိတော့ဘူးကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုတာကိုပဲယူမယ်ဆိုတဲ့အခါကျတော့စိတ်အလုံးကိုယူလို့မရကုသိုလ်စိတ်ကိုပဲယူရမယ်ကုသိုလ်စိတ်ဆိုလို့ရှိရင်20နှစ်တည်းမျိုးပဲရှိတယ်အကုသိုလ်စိတ်ကနေအကုသိုလ်စိတ်ကိုအကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုတဲ့နည်းကိုပဲကြည့်မယ်ဆိုလို့ရှိရင်အကုသိုလ်စိတ်ကိုပဲယူရမှာဝင်အဲ့ဒီနည်းနဲ့ ဒီအဲဒီခွဲထုတ်လိုက်တဲ့အခါမှာကုသိုလ်စိတ်ကုသိုလ်ဖတ်တာကုသိုလ်စိတ်နာအာဒီဒီ86ပါးထဲမှာအကျိုး189ပါးစတေသိ52ပါးအဲဆိုဒီ၅၀ပါးထဲကကုသိုလ်စိတ်ပေါင်းက21ရှိဒီကုသိုလ်စိတ်21နဲ့တွဲလို့ရတဲ့စတေသိက36အာဗာရောနေတာလဲဆိုရင်14ပါးရောနေတယ်အကုသိုလ်စတေသိ14ပါးအကုသိုလ်စတေသိကဒီကုသိုလ်စိတ်နဲ့မတွဲနိုင်ဘူး ဒါကြောင်လို့အဲဒီအကွက်ထဲကနေကုသိုလ်တရားကိုဆွဲထုတ်လိုက်မယ်ဆိုရင်ဒါပဲရှိတယ်ကုသိုလ်စိတ်27သူနဲ့တွဲလို့ရရမယ့်ဆုတွေက38အဲဒါကုဗျာပေါ့နော်ဒီဘက်ထဲကကုသိုလ်စိတ်နော်ကုသိုလ်တရားကိုရွေးဆိုတော့အဲစိတ်ကလည်းကုသိုလ်ကုသိုလ်စိတ်နဲ့တွဲဖြစ်တဲ့ဖသကုသိုလ်ဖသကုသိုလ်စိတ်နဲ့တွဲဖြစ်တဲ့ကုသိုလ်စေတနာဒါကဒီဘက်ထဲအဗျာကတားပေါ့ ဒီသူ့ရဲ့အကျိုးတရားအနေနဲ့အကြကဏယူရမှာဒီစိတ်ရဲ့နံရဲ့စိတ်စတတိတ်ရဲ့အကျိုးတရားအနေနဲ့ယူရမှာဆိုတော့အဲဒါစိတ်တစားယုတ်ရှိတယ်ပဋိတန်နေကံစာယုတ်ရှိတယ်ရုပ်တရားကိုယူရအောင်အဲရုပ်တရားကိုယူတဲ့အကမှာစိတ်တစားယုတ်ရှိတယ်ပဋိတန်နေကံစာယုတ်ရှိတယ် ဒီမှာစိတဲ့စိတ်တားဆိုတာကကုသိုလ်စိတ်စတိတ်ကုသိုလ်စိတ်စတိတ်အဲကြောင့်ဖြစ်တဲ့ယုတ်တရားစိတ်တရားမျိုးကိုယူလိုက်ကုပြန်အဲတပြိုင်နဲ့ထဲကကိုယူရတာပေါ့เนาะအဲစဉ်းစားမယ်ဆိုရင်ဒီထဲမှာအာအဗျာကတဆိုတဲ့နေရာမှာဝိပဿနာလဲပါ ရကတ္တဆွဲရဲမှာဝိဘဆိတ်ပါအချိုးတရားပဲသူလေကုသိုလ်ရဲ့အချိုးတရားပဲကမ္မပိစောရာကြည့်မြင်ဆင်ကုသိုလ်ရဲ့အချိုးတရားဒါပေမဲ့စိတ်ဆိုတာကတ བྱ ိုင်နေတဲ့ထဲမှာနှစ်မျိုးဖြစ်လို့မြင်တာကုသိုလ်စိတ်ပေါ်နေတဲ့အချိန်မှာဝိဘဆိတ်ကပေါ်လို့မြင်တာဝိဘဆိတ်ဆိုတာကမြင်စိတ်တို့ကြားစိတ်တို့အချိုးစိတ်တွေပေါ့လေအဲမြင်စိတ်ကြားစိတ်တွေကအဝိဘဆိတ်အချိုးစိတ်အဲ့ဒီမြင်စိတ်တွေကြားစိတ်တွေကကောင်းတာလေးမြင်နေ ကောင်းတာလေးကြားရတဲ့ဆင်ကုသိုလ်ကြောင့်ပေါ်လာတာသူလဲကုသိုလ်ရဲ့အကျိုးပဲသို့တော့ကုသိုလ်စိတ်ပေါ်နေတဲ့အချိန်မှာကုသိုလ်ရဲ့အကျိုးစိတ်ကပေါ်လို့မရအကုသိုလ်စိတ်ပေါ်နေတဲ့အချိန်မှာအကုသိုလ်ရဲ့အကျိုးစိတ်ကပေါ်လို့မရအခုကကတဟဇာတအမျိုးကိုသင်နေတာတပြိုင်တည်းဖြစ်တဲ့တရားတွေတဲမှာမှအကျောင်းအကျိုးခွဲတာဒါကြောင့်မလို့အကုဗျာဆိုတဲ့နေရာမှာကုသိုလ်ကြောင့်သူ့ရဲ့အကျိုးတရားပေါ်တယ်ဆိုတဲ့နေရာမှာဝိပဿနာစိတ်ကတော့ပေါ်လို့မရကရိယာစိတ်ကလည်း အာကုသိုလ်ရဲ့အကျိုးတရားမဟုတ်။အဲဝိပဿနာကတရားနဲ့ပေါ်တာမဟုတ်တဲ့အတွက်ကြောင့်ဒီအာဟာရပိစောယအာဝိပဿနာဒီကုသိုလ်ရဲ့အကျိုးတရားမဖြစ်နိုင်ဘူး။အဲကုသိုလ်ရဲ့အကျိုးတရားဖြစ်နိုင်တာကရုပ်တရားဖြစ်နိုင်။ရုပ်တရားမှလည်းပဋိသန္ဓေကံစာယောကမဖြစ်နိုင်ဘူး။စေတသိက်ယောကဖြစ်နိုင်။ဒါလို့ဆိုတော့ပဋိသန္ဓေကာလမှာကုသိုလ်စိတ်ပေါ်လို့မရ။ အခုကကုသိုလ်ရဲ့အကျိုးစေဆိုတော့ဒါပဋိသန္ဓေကာလမဟုတ်ဘူးပိုးထိကာလမှာပေါ်တာဒါကြောင့်မလို့ပဋိသန္ဓေကံစားရုံမှဖြစ်နိုင်ဘူးစိတ်တစားရုံပဲဖြစ်နိုင်တယ်။ဒါကြောင့်ကုသိုလ်ရဲ့အကျိုးတရားတရားနဲ့ပေါ်တဲ့တရားတွေမှာဟိုကကုသိုလ်ရဲ့အကျိုးတရားအနေနဲ့ဖြစ်နိုင်တာကဒီတဲမှာကြည်လိုက်လို့ရှိရင်ဒီတခုပဲရှိတယ်စိတ်တစားရုံ။အကုဗျာပေါ့နော်အကျိုးတရားလည်းဖြစ်ရမယ်အဗျာကတားလည်းဖြစ်ရမယ်။ အဲဒီမှာကြာတော့အကျိုးတရားလည်းဖြစ်ရမယ်ကုသိုလ်လည်းဖြစ်ရမယ်ကုသိုလ်ချင်းလည်းတူရမယ်အကျိုးတရားလည်းဖြစ်ရမယ်ဒါကအဲအကျိုးတရားလည်းဖြစ်ရမယ်အဗျံကတားလည်းဖြစ်ရမယ်ကုဗျာအဲဒီဘက်မှာကြာတော့အဲကုသိုလ်ရဲ့ကုသိုလ်ကနေမှာကုသိုလ်အဗျံကတားကိုခြေစပြုတယ်ဆိုတော့အကျိုးတရားဘက်ကကုသိုလ်အဲကုသိုလ်စေကုသိုလ်ဖတကုသိုလ်စေရဏအဲသူနဲ့တူတဲ့တိုင်းဖြစ်တဲ့တရားတွေကအကျိုးတရားလည်းဖြစ်မဲ့ဟာ မှန်မှန်ရအကျိုးတရားဖြစ်နေတာမှန်မှန်ယူတဲ့အခါမှာအဲခုတို့လေးရရဗျံကတာလေးဖြစ်လာတာအဲပေါင်းလိုက်တဲ့အခါကျတော့เนาะရန်နေတမပေါင်းတော့ကုသိုလ်စိ20၊သူနဲ့တွဲလို့ရတဲ့စေတသိက်က38ပေါင်းလိုက်တော့เนาะသူ့ရဲ့အကျိုးတရားရုပ်တရားအနေနဲ့ကျတော့စေတသိက်ယူအဲဒီကုသိုလ်နဲ့ဗျံကတာကဒီနှစ်ပိုက်ကိုပေါင်းလိုက်တာပဲဒီမှာကုသိုလ်စိ20စေတသိက်38ဒီမှာစေတသိက်ယူ

အဲဒီဘာန်းကိုလေ့လာတဲ့အခါမှာဟောသာကြီး၄ပါးပေါ့နော်သဟဇာတ္တနိတယအတ္တိအဝိကတအဲသူကတော့အငြင်းမ်းပါသဟဇာတ္တမျိုးပြောတဲ့အခါအဲအဲ့ဒီ၄မျိုးကအငြင်းမ်းရသဟဇာတ္တနိတယအတ္တိအဝိကတ အ်မလပ်ပာ်သပမစ်အသစသ်အအခခသသအသနကျရက်သနခင်ခြစပြတ်သိ်မာတင်ကုကုစ်အကေားတာကက်ကုစနတ်အကရာကလက်ကုသစန်နခခပ်သသ်ကောင်းသတောကန်တေရာ။ ဒီမှာအကျိုးတရားကရုပ်တရားနံရုပ်ဒီမှာအကြောင်းတရားကနံတရားအကျိုးတရားကလည်းနံလည်းပါတယ်ရုပ်လည်းပါတယ်အမှုဆိုတာနံတရားပေါ့သူကြောင့်ဖြစ်တဲ့စေတသိက်ရုပ်ကရုပ်တရားအဲ့တော့နံနံချင်းပေါ့နော်ဒါကနံရုပ်ဒါကနံကနေနံရုပ်ပြီးကြတဲ့ပစ္စည်းတော်မှာပြောခဲ့တယ်နံချင်းလျှောက်ပါဆိုတော့အကြောင်းလဲနံအကျိုးလဲအကျိုးလဲနံဖြစ်မယ်ဆိုရင်အဲဆောက်ကူကပုံသေးပေါ့နော် တဟဇာတနေတယအထိအဝိကတအပြင်အညမညနဲ့တန်ပြ man, ုတ hmm. ်တာဒါကိုနန်ချင်းချောက်ပတ်လို့ပြောတယ်နန်ချင်းချောက်ပတ်အညမညတန်ပြုတ်တာအဲ့တော့နန်တရားမှာခန္ဓာနာမည်ဖွဲ့လိုက်လို့ရှိရင်၄ပါးရှိတယ်နာခန္ဓာ၄ပါးအနန္ခန္ဓာ၄ပါးကဟိုတပားရော့နေလို့မရတပားကိုတပားအမိပြုတ်ပြီးတော့နေရ စိတ်စိတ်မရှိဘူးဆိုရင်စတေသိရှိလို့မရစတေသိမရှိဘူးဆိုရင်လည်းစိတ်ရှိလို့မရစိတ်နဲ့စတေသိဒီအငြေရံတွဲနေရစိတ်ရှိမှစတေသိရှိတယ်စတေသိရှိမှစိတ်ရှိဒါကိုအိညာမိညာလို့ပြောတာအဲ့တော့စိတ်ကခန္ဓာတစ်ပန်းစတေသိကခန္ဓာသုံးမှဝေဒနာခန္ဓာသင်ညာခန္ဓာဉာဏ်နဲ့ဖတ်တာရောစိတ္တနာရောသင်္ခါရဲခန္ဓာအဲ့တော့စိတ်နဲ့စတေသိကိုခန္ဓာနာမည်တိုက်ရင်၄မျိုးထွက်တယ်နာမ်ခန္ဓာ၄ပါး အောဘိဇန္တိဒနာစတရောခနာအရူပိနောအညဉာဉျာပြည့်စုံနာပြည့်စုံပါဘာနံခန္ဓာလေးပါးကအညဉာဉျာအဲတခုတခုခွဲထားလို့မရတာလေးမျိုးလုံးအမြင်တိုင်းရှိရပြီနံခန္ဓာလေးပါးဒီနံတရားဖြစ်တဲ့အတွဲကြောင်းအာဖြစ်လေအတူတူပြက်လေအတူတူအာယုံပြူလာတဲ့တူတယ်စိတ်ကဟိုအဆင်းကိုသိပြီးတော့ စတေတိတ်ကအတန်ကိုကြည့်ရဲဆိုတာဒါမဖြစ်နိုင်ဘူးစိတ်ကမျိုးလုံးမှာပေါ်တယ်စတေတိတ်ကနားမှာပေါ်တယ်ဒါလည်းမဖြစ်နိုင်ဘူးအဲတော့မြီရလဲတူရတယ်သိစီရလဲတူရတယ်ဖြစ်ရင်လဲအတူတူပြည့်ရင်လဲအတူတူအဲအဲ့လိုမျိုးဖြစ်တာကိုသူကတန်ပြုတ်တာဖြစ်တယ်လို့ပြောတယ်အဲနာနဲ့ရောက်ကြတော့တန်ပြုတ်မှုဖြစ်တော့ပဲဖြစ်တော့ကတော့အတူတူပဲယောက့်နောက်ကျကြံခဲ့တာရှိတယ်ဒါကအော်နာငါတိရတဲ့ယောက့်မတိရဘူး နန်နဲ့ရုပ်ကြတော့ဝေပယုတ်ပေါ့နန်နန်ချင်းကြတော့တန်ပျုတ်အဲရမလို့အကြောင်းလဲနန်ကျိုးလဲနန်ဖြစ်တဲ့အခါမှာဟုတ်ဒီဆောင်မျိုးနဲ့ကျေးဇူးပြုတယ်တဟအတ္ထာဇာတာပစ္စယောနဲ့ကျေးဇူးပြုတယ်အညံ့မညံ့နေတယတန်ပျုတ်တဲ့အဋ္ဌိအာဝိကတနန်ချင်းဆောင်မှာဒါကနန်ရုပ်ငါးပေါ့နော်နန်နဲ့ရုပ်ကြတော့ငါးမျိုးဟိုက၄မျိုးကပုံတင်မှလား တဟာစီလ um ေးမျိုးတဟာဇန္တာနိဒယအတ္တိအဝိကတအလားပုံသေးနန်နံကျဲဆိုရင်အညမြညာနဲ့တန်ပြုတ်တာထဲလိုက်နန်ကနေရုပ်ကိုကျေးဇူးပြုတယ်ဆိုရင်ဝေပြုတ်တာထဲအဲ့ဒါဆိုတော့အညမြညာတန်ပြုတ်တာနှုတ်တာဝေပြုတ်ကိုထဲအဲ့နန်ယုတ်ကတော့နန်ကနန်ယုတ်လေးတဲ့နန်ကနေမှ နန္နေယုတ်ကိုကျေးဇူးပြုရအောင်ဆင်းဒါဒါကြီးလေးပါပဲဗါဒါသန္တာနေတယအန်တီအာဝေကတဒါအဲ့လိုမျိုးသူကစစ်လိုက်တယ်စစ်ပြီးတဲ့အခါမှာနောက်အခုအာနောက်ခုနပစ္စည်းဉာဏ်၄လေးတယ်အဲ့ဒါအငြေလို့ခေါ်တယ်ဒီကာဟာအေသာ မယ်မေဇာကရေတုဒီဆိုတာကဒီပရိကံဆိုတာကကံမဟာဆိုတာကအဟာရအင်းအင်ဒရိယဇာကဇာနာမက်ကမက်ကအာအခုဦးဇင်းတို आ, ့လေ့လာပြတာကဒီဒီထိရောက်နေပြ न, ီအဲ့ဒါဒီတန်းမှာအကြောင်းတရားတွေရှိတယ်လေဒီကူဒီမှာတစ်နှစ်တော့မဟုတ်တော့ပစ္စည်းတန်းမှာ စေဖတသေရနာဒီမှာလဲစေဖတသေရနာဒီမှာလဲစေဖတသေရနာအဲအကြောင်းတရားတွေ ਨੇ နော်ဒီတဲကအကြောင်းတရားတွေကိုတိုက်ကြည့်ရအောင်ဥပမာဒီမှာရှိတဲ့အကြောင်းတရားကစိတ်ရယ်ဖတ်တာရယ်စေရနာဒါအာဟာရမှာရှိတဲ့အကြောင်းတရားဟေတုမှာရှိတဲ့အကြောင်းတရားကဘာလဲဆိုတော့လောဘဒေါသမောဟဒါတော့မှတ်မိရတာပေါ့နော်အလောဘအာဒေါသအမောဟ၆ခုရှိတယ်ဟေတုတန်းမှာ၆ခုရှိတယ် ဒီမာ3ခုရှိတယ်ဟေတုတည်းမှရှိတဲ့6ခုနဲ့ဒီမာရှိတဲ့3ခုตุลาဆိုတော့မတူအဲဒီမာရှိတာကစိတ်ရေဖတ်တายရေစေတနာရေဟေတုတည်းမှရှိတာကလောဘဒေါသโมဟအလောဘအဒေါသအမောဟ6ခုရှိတယ်ဟေတုတည်းမှရှိတဲ့အကြောင်းတရား6ခုနဲ့အဟာရတည်းမှရှိတဲ့အကြောင်းတရား3ခုသူမတူမတူတဲ့အခါကျတော့ဟေတုမပါဘူးဒီ9ခုတည်းရတာဟေတုမပါဟေတုနီးနေကျေးဇူးမပြုဘယ်လိုပြောလဲ စေက ाने စတေးတွေကိုဟာရဘေးစင်းနဲ့ယေစုပြုပေမဲ့ဟာဟေတုဘေးစင်းနဲ့ယေစုမပြုဘူးအဲတော့ကဒီရယ်နော်ဒီအဓိပ္ပာယ်ကအာလေးမျိုးရှိရတယ်အဓိပ္ပာယ်ကလည်းတရက်ကိုလေးမျိုးရှိတယ်ဒါလည်းဆိုရင်စိတ်ပေါ့စိတ်တိုင်းတော့မရဘူးနော်အာအဲတော့က ဝိရိယရှိရဆန္ဒရှိရပညာရှိရအာစတတိတ်၃မျိုးပေါ့စိတ်ရယ်ပါနော်ဝိရိယအရင်မှဝိရိယမှပါအာဆန္ဒဒီထဲမှမပါဘူးပညာလည်းဒီထဲမှမပါဘူးအဲ့တော့အဓိပ္ပာယ်ကစိတ်အလုံးတော့မဟုတ်ဘူးနော်သို့တော်ဒီထဲမှာကစိတ်အလုံးပါတယ်ဆိုတော့ဘာပဲပြောပြောပါတယ်ကြောက်မှာမနော်ဒီဒီမှာပြောတဲ့စိတ်ကပို့ပြီးတော့ခြေပြန် 79ပါလုံးအဓိပတိတိုင်းမှာပါတဲ့စိတ်ကအာ52ပါပဲဟွ52ပါတယ်ပဲအဲ့တော့သူ့မှာရှိတဲ့52ပါကဒီမှာလည်းရှိတယ်ဒီမှာရှိတဲ့စိတ်ကဒီမှာမရှိဘဲနေဒီမှာရှိတဲ့စိတ်ကအဓိပတိတိုင်းမှာရှိတဲ့စိတ်ကဒီအဟာရထဲမှာရှိပါဒီစိတ်က79ပါလုံးယူထားတာဟုတ်နိုင်မှာဒီမှာအဓိပတိပါတယ်လို့ပြောတာ ဒီစိတ်ကဒီကုသိုလ်တရားကိုဆတသိက်တွေကိ得得得ုကျေစွပြုတဲ့အခါအာဒီဥပမာဇန်စိတ်တွေဆိုလို့ရှိရင်တေဇာပောင်းအဓိပတိပါဒီစိတ်ကဇန်စိတ်လဲပါတာဟုတ်89ပါလုံးဆိုတော့ဇန်စိတ်ဖြစ်လို့ရှိရင်စိတ်ကအကြောင်းတရားသူ ਨੇ တွဲတဲ့ဆတသိက်ကအကျိုးတရားဒါလိုသွားတာအဲဒါဆိုရင်ဇန်စိတ်ဆိုလို့ရှိရင်အဓိပတိအနေနဲ့ဖြစ်တယ်အဲ့တော့ အဟာရနဲ့လည်းခြေစုပ်ပြလို့အဓိပတိနဲ့လည်းခြေစုပ်ပြတယ်မက်ဆေ့ပို့လာတယ်စိတ်ကအကြောင်းတရားသူနဲ့တွေ့တဲ့စတေတိတွေကအကြောင်းတရားစိတ်ကလည်းကုသို့ပဲစတေတိကလည်းကုသို့ပဲဆိုတော့ကုကုအဲအဓိပတိပါတယ်ဘာလဲနောက်တော့ကအေဒီကန့်ကာမဘိစယောသင်ခဲ့ပြီးပြီကာမဘိစယောကစေဒနာကိုပြောတယ်အဲစေဒနာကလည်းပဲအကုန်လုံးပဲနော်ဘယ်စိတ်နဲ့တွေ့တဲ့စေဒနာမဆိုကာမဘိစယောလုံးလုံးတယ် သာကံမှာလဲဆိုတော့တဟဇာတကံမှာအဲလို့ဒီစေဒနာကအကြောင်းတရားယူတဲ့အခါမှာကျန်တဲ့ကုသိုလ်စိတ်နဲ့စေဒနာမဟုတ်တဲ့စတေသိတွေကိုကျေးဇူးပြုတဲ့အခါမှာအာဟာရဗီစီနယ်လဲကျေးဇူးပြုတယ်ကံမဗီစီနယ်လဲကျေးဇူးပြုတယ်ဒီလိုပြောရမှာကံမဗီစီနယ်လဲကျေးဇူးပြုတယ်အဲစိတ်ကကုသိုလ်စိတ်ကို အကြောင်းอยู่တယ်စေတသိက်ကိုအကျိုးယူပါတယ်ဆိုရင်တော့ကာမမပါအောင်အဲတော့ဒီကာမကယထာဟဟာပေါ့နော်ဒီအာဟာရကတော့တ བྱ ိုင်နေတစ်ထက်မှာပါပေါ့ဒီအနေထားမှာဆိုရင်အာဟာရကအမြဲတမ်းပါအဲဒီမှာရှိတဲ့အဓိပတိတို့ကာမတို့ကြာတော့စိတ်ကအကြောင်းတရားယူမှာဒါလည်းအဓိပတိရရမယ်အဓိပတိရမယ်ပေါ့နော်စေတနာကိုအကြောင်းတရားယူမှာကာမပါမှာနော်စိတ်ကိုအကြောင်းတရားယူနေတဲ့အချိန်မှာ ကာမမဖြစ်နိုင်ကာမရဲ့အကြောင်းတရားကစိတ္တနာကိုစိတ္တနာကိုအကြောင်းတရားယူတဲ့အချိန်မှာစတော့ကာမကာမ business နဲ့ကြီးစုပြုတယ်ဘယ်လိုပြောရမလဲအာဟာရ business နဲ့ကြီးစုပြုတယ်ဒီရင်ဘက်ကအာဒါကအစိမ်းပြေးမေးတာတပြိုင်နဲ့အာဒါကဗမာစကားပေါ့အဲ့တော့တပြိုင်နဲ့ကိုအာဒီပါဠိစလုံးမှာတော့ဒီမှာဧကတောလို့တောင်း ဒီကတောကိုဒီဇိုင်းနဲ့လိုဘာသာပြန်တယ်အဲသို့လားဒီသူနဲ့ပုံစံတူလေးသုံးတာရှိတယ်စတတိတ်တွေကိုသွားခွဲတဲ့ခါမှာနိယတနဲ့အနိယတနိယတဆိုတာကအမြဲတမ်းပါတယ်လို့ပြောတာအနိယတဆိုတာကတော့အအမြဲတမ်းမဟုတ်ဘူး tuan တင့်တော်လို့ပါတာပေါ့အဲ့တော့ဓာန်လေးကပုံနိစတဲ့နိယတ ยถาระหะပေါ့ဒါပေမဲ့လို့မသုံးဆောင်းတွေမှာတ བྱ န်နဲ့ယถาระအမယ်သုံးတကယ်တော့သုံးမယ်ဆိုရင်လေဒီဟာကပုံနှိမ့်ဆက်တယ်အနည်းရန်ကြွပါတယ် session citation ကဒီဥဒ္ဒောစိတ်ဖြစ်လို့ရှင်ဒီတပ္ပအာတောပဏ္ဏဒါနစပတိ၁၉ပါအနည်းရန်ပါကရုဏာရောมุริတာရောကအနည်းရန်မပါဘူးတဏှာမှကရုဏာပါမယ်ဝန္တာမှมุริတာပါမယ်အဲ့လိုသွားတယ် အစောဒီမှာတော့တ བྱ ိုင်နဲ့ပေါ့။တ བྱ ိုင်နဲ့ဆိုရင်ပါဠိစလုံးဗမာစလုံးပေါ့။ယထာတာကတော့အမ်ပါဠိစလုံးတင့်တော်တယ်လို့။တင့်တော်တယ်လို့ဆိုတာကကုဏဒီဘက်ကစိတ်ကိုအကြောင်းပြုမယ်ဆိုလို့ရှိရင်အဓိပတိပါနေတယ်။ဒါလို့ဆိုအဓိပတိဆိုတာစိတ်လဲပါတာပေါ့။ဒါကစေတနာကိုအကြောင်းပြုမယ်ဆိုရင်တော့အဓိတ္တိကပါလို့မရတော့ဘူး။အဓိပတိတရားကိုယ်ထဲမှာစေတနာမပါဘူး။စိတ်ပါတယ်၊ဝိရိယပါတယ်၊သန္တပါတယ်၊ပညာပါတယ် စင်နာကိုကြောင်းယူမယ်ဆိုရင်ကံမပါတော့အဲ့လိုမျိုးသူကဒီခုနှစ်မျိုးနဲ့တိုက်ဆိုင်တယ်ပရမအကနန်ချင်းရှောက်ပတ်နာယုံကနန်ကနာယုပ်လေးအဲ့ဒါ ਨੇ တိုက်ဆိုင်ကြီးပြီးလို့ချင်ဒီခုနှစ်မျိုးနဲ့တိုက်ဆိုင်ကြီးရယ်ခုနနန်ချင်းရှောက်ပတ်နာယုံကနန်ကနာယုပ်လေးကလွဲတယ်အပြည့်စင်အရလွဲတယ်ဟိုကလေးခုအမှုတေးခုနနန်နန်ချင်းဆိုရင်အညမြညာတာပြုတ်တာတဲ့ယုတ်ဆိုလို့ရှိရင်ဝေပြုတ်တာတဲ့ နံကနေနာယ yeah ုတ်ဆ <paling S 2> um, ိ <barking S 3> uh, uh ုရင uh ်အညမညတံပ uh, yeah ြုတ်တာလည်းမပါဘ uh, uh, ူ ate, uh, hey း။ဝေပြုတ်တာလည်းမပါဘူး။အဲဒီမှာနံကနေနာယုတ်ကြာတော့အာလေးခုတည်းပဲပေါ့နော်။တာဟာဇတန်နေတ္ထီအဋ္ဌိအာဝိကရ။အဲအိန္ဒရိယကနောက်နောပစ္စည်းဂျန်ရံတွေ့မှာ။အခုသင်ပြီးတာဟေတုအဓိဝိက္ကံအာဟာရအဲ့ဒါနဲ့တိုက်ဆိုင်ကြည့်လိုက်လို့ရှိရင်ဒီဘက်ကအာပစ္စည်း၄နေဟေတုထဲမှာစီမရှိကြည့်ရအောင်။ ဟေဒူရဲဝေဒီရမ်မှာရှိတာ ਨੇ ဒီမှာရှိတဲ့ပစ္စည်းတွေ့ရဆိုရင်တွေ့လဲရတယ်လို့ပြောတာအဓိပတိတန်းမှာရှိတဲ့ဟာ ਨੇ ဒီမှာရှိတဲ့ပစ္စည်းနဲ့까요မ까요까요တယ်ဆိုရင်ရတယ်မ까요ဆိုမှမရဘူးကံမာထဲမှာရှိတဲ့ပစ္စည်းနဲ့ဒီမှာရှိတဲ့ပစ္စည်းပါလားမပါလား까요လားမ까요လားတွေ့လားမတွေ့လားကြည့်ပါတွေ့တယ်ဆိုရင်ပါတယ်ဘာမတွေ့ဘူးဆိုရင်မပါဘူးအဲလိုမျိုး ਨੇ တိုက်ဆန်လိုက်တဲ့အခါမှာကုသိုလ်ကနေကုသိုလ်ကိုအဲခြေစပြုတယ်ဆိုတဲ့နေရာမှာကုသိုလ်တရားကဘာဝင်လဲဆိုတော့စိတ်ဖသာသရဏ တူရဲ့အကျိုးတရားကုသိုလ်ကဗါလဲဆိုရင်ကုသိုလ်စိတ်28စတတိ38အဲဒီနဲ့ဒီအကြောင်းနဲ့ဒီအကျိုးကျေးဇူးပြုတဲ့အခါမှာဘယ်ပစ္စည်းတွေနဲ့အဲကျေးဇူးပြုနေတယ်ဆိုရင်ဆယ်မျိုးနဲ့ကျေးဇူးပြုနေတယ်တဲ့အဲကကုသိုလ်ကနေအ བྱ ံကတ္တကိုကျေးဇူးပြုတယ်ကုလိုတရားကဗါလဲဆိုရင်စေဖသဆုရဏတူရဲ့အကျိုးတရားကဗါလဲဆိုရင်စတ္တဇန်ယုတ်ဒါတပြိုင်တည်းဖြစ်တဲ့အကျိုးကိုယူရအောင်အဲဒီအကြောင်းအကျိုး โอ้เบญนีเนี่ยเจซุปุญนี่ตะเลยဆိုရင်အာလုံပေါင်းလายရမ်းနေတဲ့များဆိုကိုးမျိုးနဲ့เจซุปุญနေအာကုသိုလ်ကနေကုသိုလ်အ བྱ င်္ဂနာကိုเจซุပြည့်တယ်ဆွေးနေများကုသိုလ်ကဗားလဲဆိုတာစေဖသစေရဏကုသရဓမ္မောဆိုတာစေဖသစေရဏကုသလကုသလတ္တသအ བྱ င်္ဂတ္တသဓမ္မတ္တဆိုတာဗားလဲဆိုရင်ကုသိုလ်စေစတပိတ်အာစတစ္စယုံအာဟာရပြေစေနာပိစောယအာဘယ်ပြစ်နေနေเจซุပြည့်နေတဲ့လဲဆိုရင်ဟာရအဓိကပါနော် ကျန်တဲ့ပ <conver> စ <ters> ္စည်းနေရာလက်ကျေးဇူးပြုတယ်အလုံးပေါင်းလိုက်စက္ကုဒါကဇရာကိုကြည့်ပြီးတော့ဘလို့သဘောပါမှာလဲဆိုတော့ပြောပြတွေ့ကုန်မှာ dual မြမစက္ကီးဆိုရိုးကြရေးထားတာပဲအဲ့ဒါကိုဖတ်ကြည့်နေဆာမြနာနောက်ဆာမြနာဘော89 အန်တစ်ခေါက်လိုက်ပါမယ်နော်ကုသလဓမ္မောကုသလဓမ္မောကုသလတဓမ္မတကုသလတဓမ္မတအဟာရပစ္စေနပစ္စယောအဟာရပစ္စေနပစ္စယောကုသလအဟာရံကုသလအဟာရအန်ပယုတ်တကာနံခန္တာနံသံပယုတ်တကာနံခန္တာနံအဟာရပစ္စေနပစ္စယော အဟာရပစ္စေနာပစ္စီယောကုသလကုသလတ၌ကုသလကုသလတ၌ခန္ဓာကံကတကံပြုတဲ့ခန္ဓာအပ်တ္တောပြုတဲ့ခန္ဓာအပ်တ္တောကုသောဧကဝိတာကုသူဧကဝိတာစိတတိအဋ္ဌဋိတ္တ၌ရှိသောစိတတိအဋ္ဌဋိတ္တ၌ရှိသော အထပတစေရဏတိတနာဝေဉ္ဉ္ဝေဉ္ဉ္နာအာဟာရပစ္စည်းတရားအိနာအာဟာရပစ္စည်းတရားအိသံပရင်္ဂသံပရင်္ဂကုထုစိတ်เอกဝိတာကုထုစိတ်เอกဝိတာတတိတ်အထဋ္ဌဋိင္သာတတိတ်အထဋ္ဌဋိင္သာပစ္စယုဘံတရားအိ ဒီ CEO ဘာတရားยะญีกรายกากรายกาตํปยุตฺเตขนฺฑาอตตฺโตตํปยุตฺเตขนฺฑาอตตฺโตนามอาหารํทุพฺพภิอะนามอาหารํทุพฺพภิอะปจายเนยธารหตฺตกาโงโยปจายเนยธารหตฺตกาโงโยอธิบดีอธิบดีทหสฏาทหสฏา ဣညမိည <ingen> <men ya, S 1> ာဣညမိညာ नैतया नैतया कम्म कम्म आहार आहार ऐन्द्रिया ऐन्द्रिया तं पि យုတ္တသं पि យုတ္တအာတိအာတိအာဝိကတအာဝိကတဣစေပစ္စယတတ္တိတို့တွင် ဤစေပစ္စယတတိတို့တွင်အဟာရပစ္စယတတိဟုဆိုအပ်တော်အဟာရပစ္စယတတိဟုဆိုအပ်တော်တတိဝိတိတယာဤတတိဝိတိတယာဤတခါဆောင်ကြည့်ပါကုတလဓမ္မောကုတလတဓမ္မတာအဟာရပစ္စီနာပစ္စယောကုတလအဟာရ တံဗျုတကာနံခန္ဒာနံအဟာရတိစီနာတိစီယောကုတလောကုတလတ၌ကတ္တာကတံဗျုတေခန္ဓာအပ်တောကုသူဤကဝီတာစိတတိအထဋိန်တာ၌ရှိသောထတစိတနာဝိညာဉ်နံအဟာရပစ္စည်းတရားဤတံပဒံက กุโดไซกิกวิตาสีตะไตอัตถเตนตาปิสโยปันเตยายาอิกรายกะตันปุเตขันนาอัตตะโตนํอาหาระตุมบาติตะปายเนยทาระหะตะกองโตอดิปติทะหะสาตะปิญญะมิญญะเนตยะกัมมะอาหาระเอตทิยะ

ຍາກຕະຕະດາໜະຕະອະພຍອະພຍຕະກອະຍາກຕະຕະຕະທັມມະຕະຣາປະເສນະປິສໂຍອະຫານະປິສິນະປິສໂຍກຸດລະອະຫານະກຸດລະອະຫານະສິດຕະທະມຸຂານານະຣຸພານານສິດຕະທະມຸຂານານະຣຸພານານຣາປະເສນະປິສໂຍອະຫານະປິສິນະປິສໂຍ ကုသလောအပြာကတ္တ၌ကုသလောအပြာကတ္တ၌ကတ္တကဂတ္တာကစိတ္တဇယုအတတ္တောစိတ္တဇယုအတတ္တောပိစဝေကာရဘုံ၌ဖြစ်သောအခါပိစဝေကာရဘုံ၌ဖြစ်သောအခါကုသိုလ်ဧကဝိတာကုသိုလ်ဧကဝိတာစင်တိတ်အထဋ္ဌတိန်၌ရှိတော် တိတ္တေအထတ္ထဒိတာ၌ရှိသောခန္ဓာဖတသေဒနာတိဒနာဝိညာဉ်ဝိညာဉ်နာဟာရနာအဟာရပစ္စည်းတရားဤပစ္စည်းတရားဤအံ္ဘရံကံအံ္ဘတံကကုတုပြုအပ်သောကုတုပြုအပ်သောသေတဇယုတ်သေတဇယုတ်ပစ္စယုတ်ပံတရားဤ ยสโยบตยายะยิกะรังกะรังตะเปยเนยะทาราหะตะกาวะตะเปยเนยะทาราหะตะกาวะอะธิปติอะธิปติทะหะสะตะทะหะสะตะนัยตยานัยตยากัมมากัมมะอะหาระอะหาระอินทริยันอินทริยาเวปยุตตะ วิบยุตตาอาทีอาทีอวิกตะดาอวิกตะาอีโกเปียตยัตติโรดเวนอีโกเปียตยัตติโรดเวนอาราปเสยัตติหูสุอัตโตอาราปเสยัตติหูสุอัตโอตัติวิเดตายาอีตัติวิเดตายาอีคุตโลดัมโม အဗျာကတ္တဓမ္မတအာဟာရပစ္စည်းနာပစ္စည်းယကုတလာအာဟာရစိတသမုဌာနာနံဥပါနအာဟာရပစ္စည်းနာပစ္စည်းယကုတလောအဗျာကတ္တ၌ကတ္တာကစိတဇယုအတတောဣသဝောကာရဘုံ၌ဖြစ်တော်အခါကုသူဤကဝီတစိတတိအထတိတ၌ရှိတော် ထတ္တစိတနာဝိညာဉ်နံအာဟာရပစ္စည်းတရားယိတံပတံကကုတုပြုအပ်သောစေတဇယုတ်ပစ္စည်းဥပ္ပံတရားယိကတိုင်းကပြိုင်နှင့်ယထာရဟတ္တကောအ திப တိသဟဇာတနေတယကမ္မအာဟာရအိန္ဒရိယဝိပယုတ်တအဋ္ဌိအာဝိကတ

ကတသသဓမ္မတအာဟာရပိစိနပိစယောအာဟာရပိစိနပိစယောကုတလာအာဟာရကုတလာအာဟာရတံပယုတ်တကာနံခန္ဒာနံတံပယုတ်တကာနံခန္ဒာနံသေဒသမုဋ္ဌာနာနံဆရူပာနံ สิตัมุทานานิสัุปานาอาหารพิเศนัิเษยอาหารพิเศนาิเยกุดลอกุดาลายากระดันตานายกุตลกุตลายากระดันตานายกัจากากัจากาทำยดขันดาทำยเดขันดาเรื่องใจยูอาดัตโต တိတဇာယုအပ်တ in ောပินသောကာရဗုံ၌ဖြစ်သောအခါပินသောကာရဗုံ၌ဖြစ်သောအခါကုတေဧကဝိတာကုတေဧကဝိတာစိတသိအထဋိတ၌ရှိသောစိတသိအထဋိတ၌ရှိသောဟတစေတနာဝေဉ္ဉ ထတ္တစိတနာဝေင္င္နာအာဟာရပစ္စည်းတရားယဤနာအဟာရပစ္စည်းတရားယဤသံဗရံခံသံဗဒံခကုတုဧကဝိတာကုတုဧကဝိတာစိတတယထထဒိင္သာစိတတိအထထဒိင္သာသိဒ္ဓဇာယုသိဒ္ဓဇာယုပစ္စည်းဥပ္ပံတရားယဤပစ္စည်းဥပ္ပံတရားယဤ ကတိုင်းကကတိုင်းကတပြိုင်နဲ့ယထာရဟတ္တကောတပြိုင်နဲ့ယထာရဟတ္တကောအာဓိပတိအာဓိပတိသဟဇာတသဟဇာတနိတယနိတယကာဏကမ္မအာဟာရအာဟာရအိန္ဒရိယအိန္ဒရိယအာတိ အတိအာဝိကတာအာဝိကတာအေရှင်းပစ္စယတတ္တီရောတွင်တီရှင်းပစ္စယတတ္တီရောတွင်အာရပစ္စယတတ္တီဟုဆိုအပ်တော်အာဟာရပစ္စယတတ္တီဟုဆိုအပ်တော်တတ္တီဝိတေတယာဤတတ္တီဝိတေတယာဤအဲတခါပြန်စရစ်ကုတလောဓမ္မော กุตลตาสาอติกตตาสาธมตาอาหารปิเสนาติสโยกุตลาอาหารตัมยุตกานังขันธานังสิทธตมุฏฐานานินสุปาณังอาหารปิเสนาติสโยกุตโลกุตลาญากตตานัยกัตฺถากตัมยุตกขันธสิทธสายุอัตตตโ ဘိဇောကာရဘုံ၌ဖြစ်သောအခကုသူဧကဝီတစေတသိအထတိသာ၌ရှိသောဖတစိရနာဝိညာဏအာဟာရတသိတရားယီကတိုင်းကတပြိုင်တည်းယထာရဟတကောင်းသောအဓိပတိသဟဇတာနေတယကမ္မအာဟာရဣတ္တိယ

အာကုသိုလ်စိတ်32ပါးထဲမှာတောမနတ္တသဟဂုဒီ3မျက်နှာမှာပဲခြေလိုက်ပါတော့တောမနတ္တသဟဂုဒေသိကဒတ္တအသင်္ခါရိကစိတ်ဒီကြည့်လို့ရှိရင်သူနဲ့တွဲရမယ့်စတေဋိကဘလောက်လေးပေါ့နော်ရှင်းလိုက်တဲ့အခါက19ခုရှိတယ်အဲဟိုကြည့်ပုံစံလာဆိုရင် သောကနဲ့ခြင်းရှိတာ။သောကနဲ့ခြင်းသောတခြင်းတခြင်းမှာအကုသို့ဆက်ဖြစ်ပြီဆိုရင်အဲအဲ့ဒီအကုသို့ဟာဆန်တဲ့ပါးလေးကဓမ္မဘာဖြစ်မှာ။အဲတော့တောမနတသဟဂုဒိဋ္ဌိကတအတ္တန်ခရိကစိတ်ပေါ့လောဘမှုပထမစိတ်ဖြစ်မယ်ဆိုရင်ဒီညာလေးမှာဖြစ်တယ်ပေါ့။အဲသူဖြစ်တာ ਨੇ တပြိုင်နဲ့စတေလေးပါတယ်။သူကထုတ်ပြီးတဲ့စိတ်စရုပ်လေးဖြစ်လာ။အဲအဲ့ဒါကိုသဟဇန်တလို့ခေါ်။ ဒီ བྱαιν ਨੇ ဖြစ်တဲ့တရားကိုပဲအကြောင်းအကျိုးခွဲရအောင်နားမလို့သူကဒီအကျိုးတရားတွေမှာအကုသိုလ်စိတ်ဖြစ်ပြီးဆိုရင်အကုသိုလ်ရဲ့အကျိုးဆိုတာရှိနေတာအောင်အကုသိုလ်ကအကြောင်းအကုသိုလ်စိတ်ဆိုရင်မကောင်းတာမျက်နှာမကောင်းတာကြာတဲ့အကျိုးသူကဒီ བྱαιν နဲ့ဖြစ်တာပေါ့အခုကဒီ བྱαιν နဲ့ဖြစ်တဲ့တရားကိုပဲကြည့်ရအောင်အဲဒီ བྱαιν နဲ့ဖြစ်တဲ့တရားကအခုဒီမှာ၃မျိုးရှိတယ်စိတ်ရှိမယ်စတေတိ၁၄ပါးရှိမယ်စတိဇာယောရှိမယ်အဲဒီတဲ့မှာ ဟာရပိစောယအကြောင်းတရားဖြစ်နိုင်တာဘာတွေလဲဆိုတော့အဲဒီစိတ်လဲဖြစ်နိုင်တယ်အဲဒါက widehat လဲဖြစ်နိုင်တယ်စေဒနာလဲဖြစ်နိုင်တယ်အဲစိတ်ကိုအကြောင်းတရားယူရင်ဒီ19ပါးနဲ့စိတ္တဇယူအကြောင်းတရား widehat အကြောင်းယူမယ်ဆိုရင်စိတ်ရဲ့စေဒနာရဲ့ စကောပိုင်းပါအဲကျန်တဲ့ဟာတွေပါစစ်တိုင်အကျိုးပါနော်စစ်တိုင်အကြောင်းယူမယ်ဆိုရင်စစ်တိုင်မဟုတ်တဲ့77ဘာရဲ့စိတ်ရစစ်တိုင်အကျိုးအာဒီဖြစ်စဉ်ကအဲ့လိုတွေ့ရတယ်အဲနောက်တစ်ခါဒီဇောဆိုတဲ့နေရာမှာဒေါသမှုစိတ်ဖြစ်တယ်ဆိုရင်ဒေါမနတ္တာကိုပိကဒ္ဓအတ္တေခါရိကစိတ်ဘူးသူ ਨੇ တွေ့တာစတတိ20တွေ့နေတယ်ညစစ်တ္တဇယု အဲ့လ <Adams> ိုမျိုးဒီကြိုင်လေးဖြစ်တာသုံးမျိုးရှိတယ်အဲ့တည်းမှာအကြောင်းဖြစ်နိုင်တာစိတ်ဖာတာဖြစ်နိုင်တယ်စိတ္တနာဖြစ်နိုင်အကြောင်းတရားမှာကတော့စိတ်ဖြစ်တယ်ဖာတာဖြစ်တယ်စိတ္တနာဖြစ်တယ်အဲ့တော့ဒီသုံးမျိုးဒီသုံးမျိုးပဲเนาะအကျိုးတရားမှာကတော့ဒီမှာဆိုလို့ရှိရင်အာ လောဘပါတယ်စေတသိက်တွေမှာကြီးနေဒိဋ္ဌိပါတယ်အဲဒီမှာဆိုလို့ချင်းဒေါသပါတယ်အိတ်တာပါတယ်မေဇိယပါတယ်ကုကုဆပါတယ်အကျိုးတရားဘက်မှာသူအများကြီးဒီဒီစိတ်ကလေးပေါ်တဲ့အချိန်မှာဆိုလို့ချင်းလေစိတ်ကအကြောင်းတရားဖြစ်နေတယ်ခန္ဓာကအကြောင်းတရားဖြစ်နေတယ်စိတ္တနာကအကျိုးတရားဖြစ်နေအကြောင်းတရားဖြစ်နေတယ်ဉာဏ်ရည်တွေကအကျိုးတရားအကျိုးတရားဘက်မှာဟော အကုသိုလ်နဲ့ပတ်သက်ပြီးတော့ကျိုးတရားဘက်မှာရှင်းလိုက်လို့ရှင်အများကြီးပြင်တယ်အကြောင်းတရားကတော့ဖာတာစိတ်အကုသိုလ်စိတ်ပေါ့နော်ဖာတာစိတ္တနာဒီစိတ်ဖြစ်တော့လေစေဖာတာစိတ္တနာဒီစိတ်ဖြစ်တော့လေစေဖာတာစိတ္တနာကျိုးတရားဘက်မှာကတော့စတေတ္တိတွေကဟို29မျိုးလုံးဖြစ်သွားနိုင်တာဟိုဒီမှာဆိုရင်လောဘတ္တိအကျိုးတရားတွေမှာပါတယ်အဲဒီဒီစိတ်ဖြစ်တဲ့အချိန်မှာဒေါသအိတ်တာမရှိတဲ့ကုသိုလ်ကအကျိုးတရားတွေမှာပါတယ် ဒို့တော့ဒီစိတ်ဖြစ်တဲ့အချိန်မှာအာဒေါ်တာအိတ်တန်စရာအာဒေါ်တာအိတ်တန်စရာကုံးစားအကျိုးတရားတွေမှာပါနေဆုံးရာသမြအကျိုးတရားတွေပေါင်းလိုက်လို့ရှိရင်စတေသိက29ပါဖြစ်ပါမယ်။နော်စေတဇယုတ်ပေါ့။ဒီအာကုသို့စိတ်နဲ့အာကုသို့စိတ်ရဲ့အကျိုးတရားဒီနော်အာရုပ်တရားဒီစေတဇယုတ်ပဲဖြစ်နေတယ်။ပိဋ္ဌာန်ဒီကမ္မဇယုတ်မှဖြစ်နေမှာ။ဘာဖြစ်လို့လဲဆိုတော့ဘဝရဲ့အစမှာ ဒီအကုဒ္ဒေစိတ်ပေါ်လို့မရအချိုးစိတ်ပဲပေါ်လို့ရတယ်ဒါကတစ်ခုချင်းစီဖြစ်တာကိုစဉ်းစားပြီးတော့မှအကြောင်းတရားဖြစ်နိုင်တဲ့ဟာကိုတပုံပုံအချိုးတရားဖြစ်နိုင်တဲ့ဟာကိုတပုံပုံလိုက်ပြီးတော့အချိုးတရားတွေမှာရမ်းနေတည်းများကြီးတဲ့အခါမှာเนาะစတေဇာရုပ်လည်းဖြစ်မယ်စတေတိတ်တွေကပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီမှလေးဆိုရင်တော့14ပါးပဲဖြစ်နိုင်တာအဲဒီမှဆလို့ရှိရင်20ဖြစ်နိုင်တာဒီမှဆိုရင်19ပါးဖြစ်နိုင်တာ ဒီရော79ရော20ရော25ရောအပေါင်းပါပေါ့မတူတာကိုပေါင်းရမှာတူတာကိုပေါင်းလို့တော့မရဘူးနော်ဒီမှာဖသဝိရဏပါပြင်းနော်ဖသဝိရဏမပေါင်းနိုင်ဘူးအဲမဲ့တူတာလေဒေါသအိတ်တာနိဆိုင်ပုဂုဇာပေါင်းအဲဒါကပေါင်းပြီးပြဆိုရင်ဒါကဒီမှာဖြစ်တဲ့စတေတိယူထပ်ပေါင်းအဲဒီမှာပါပြီးသားမပေါင်းနဲ့ဖသဝိရဏပါပြီးသားအဲနော်ဥဒိစ္စလည်းပါပြီးသားဆိုရင်ဒီမှာမပါသေးတာဝိစီကိစ္စအဲ့လိုပေါင်းလိုက်ပေါင်းလိုက်လို့ရှိရင်အဲအကျိုးတရားဖြစ်နိုင်တဲ့စတေတိပေါင်းက26မျိုးဖြစ်မှာ အဲ့တော့ကဘုရားအပေါင်းအသေးပဲဆိုတော့အဲ့ဒါကိုပြောတာတကယ်ဖြစ်စင်ရတော့ဒီလိုမျိုးစိတ်ကလေးတွေကတခုချင်းစီတခုချင်းစီပေါ်လာ။အဲတခုချင်းစီပေါ်တဲ့အချိန်မှာအဲအဲ့ထဲမှာပါတဲ့စိတ်ကဉာဏ်နဲ့နံတရားနဲ့စေတသိက်နဲ့ရုပ်ပြားကိုအာဟာရနည်းနဲ့တွားထောက်ပံ့ပေးထားတယ်။အကျိုးပြုထားတယ်။အဲ့ဒါဖသကလည်းပဲသူနဲ့တွဲတဲ့စိတ်တွေစေတနာပါဝင်နံတရားတွေရုပ်တရားတွေကိုအာဟာရနည်းနဲ့အဲချစ်စုပြုထားတယ်။စေတနာကလည်းသူနဲ့တွဲတဲ့စိတ်နဲ့ဖသပါဝင် ငန်တရားတွေစစ်တရားဥဒေကိုပံ့ပိုးပေးထားတယ်။အဟာရဘီဇင်းနဲ့ခြေစပြုထားတယ်။တကယ်ဖြစ်စင်မှာအဲ့လိုဒေရှင်းစီဖြစ်တာ။သို့တော်အဲ့လိုမျိုးဖြစ်စင်နေအလုံးကိုပေါင်းချလိုက်တဲ့အခါမှာဒီအကုသို့တရားကနေအကုသို့ကိုခြေစပြုပုံ။အကုသို့တရားကနေအဗျာကတရားကိုခြေစပြုပုံ။အကုသို့တရားကနေအကုသို့ရဲ့အကုသို့နေအဗျာကတရားကိုခြေစပြုပုံ။ဘယ်လိုဖြစ်ပေါ်လာမလဲဆိုတော့ခုနစင်ရတဲ့က

အားရပိစေ得得ာရာအကြည့်တဲ့အခါမှာစေစတေယုတ်နိဗ္ဗာန်ပညာထဲကဖြစ်နေတဲ့မြန်အကြောင်းတရားကစိတ်ဖတ်တာစေရနာအကျိုးတရားတွေမှာစိတ်64ပါးစတေ52ပါးစိတ္တဇယုတ်ပိဋ္ဌာဏိကံဇာယုတ်ရှိအဲဒီတိုင်မှာမှအာကုအာကုအာကုသောကနဲ့အာကုသောဖြစ်တဲ့ပုံစံနဲ့ကြည့်မယ်ဆိုရင်ဒီတဲမှာအာကုသောတရားပေါ့ရှိတယ်ဗျာဒီစိတ်က စေတန်းကိုပြောတာအောင်အဲကျတော့အကုသိုလ်စိတ်စိတ်ဖြစ်ရင်ဖဋ္ဌကလည်းဖြစ်တယ်ဆိုတော့အကုသိုလ်စိတ်နဲ့တွဲတဲ့ဖဋ္ဌကကုသိုလ်နဲ့လည်းတွဲမှာပဲဝိပဿနာကိရိယာစိတ်နဲ့တွဲမှာပဲ။ဒါလို့ဆိုတာကကဖဋ္ဌတို့စေဒနာတို့ကခုနှစ်ခုထဲမှာပါတာ။တပါးစိတ်တာခုနှစ်ခု။ဘယ်စိတ်ပဲဖြစ်ဖြစ်သူတို့ပါမှာပေါ်လို့ရတယ်။ဖဋ္ဌစေဒနာကခန္ဓာကိုယ်မှမရှိရင်ဘယ်စိတ်မှပေါ်လို့မရ။ဖဋ္ဌတို့စေဒနာတို့ကကုသိုလ်စိတ်နဲ့လည်းတွဲတယ်ပေါ်တယ်။အကုသိုလ်စိတ်ပေါ်ရင်လည်းပါတာပဲ။ဝိပဿနာစိတ်ဒီကိရိယာစိတ်တွေဖြစ်ရင်လည်းပါတာပဲ။ အဲ si a. A seat, okay, ့သ ba. ူတ sure. ို့မရှိဘဲနဲ့စိတ်ပေါ်လို့မရအဲအကုသို့စိတ်ဖာတာကလည်းအကုသို့စိတ်နဲ့တွဲတဲ့ဖာတာအကုသို့ဖာတာစေတနာကလည်းပဲအကုသို့နဲ့တွဲတဲ့စေတနာအဲ့သူရဲ့အကျိုးတရားဖြစ်နေတာကအကုသို့စိတ်စေတနာပါစတေသိ29ပါ။ဟိုນາပေါင်းလိုက်လို့ရှင်29တကယ်တမ်းကတော့တရားနှစ်ထဲမှာ29ခုရှိလို့များ။အဲဒေါဘမှုစိတ်ဖြစ်တဲ့အချိန်မှာဘောဒာဣဒ္ဓာမြစ်စရာကိုကိုးစားပါလို့များ။ဒေါသမှုစိတ်ဖြစ်တဲ့အချိန်မှာလည်းလောဘနဲ့ဒိဋ္ဌိနဲ့မာနနဲ့ပါလို့များ။သို့သော ရှင်ရနံများကိုပေါင်းလိုက်တဲ့အခါကျတော့အာကုသိုလ်စိတ်73ပါစတသိ28ပါအဲတော့ဒီ689ပါစတသိ52ပါထဲမှာအာကုသိုလ်စိတ်က73ပါပါတယ်သူနဲ့တွဲတဲ့ရားနဲ့စတသိကအာ28ပါပါအဲအဲ့ဒီဇရားတွေကနေမှအာကုသိုလ်နဲ့ဆိုင်တာလေးပဲဆွဲရည်လိုက်ရင်ဒီနှစ်ခုပဲထွက်မှာအာကုသိုလ်စိတ်နဲ့စတသိ28ဒါအာကုသိုလ်နန္တရားကနေအာကုသိုလ်နန္တရားကိုကြည့်စစ်ကြည့် နာအခုတို့ကနေအပြာကတာအပြာကတာဆိုနေနာသူနဲ့ဒီဂျိုင်းနဲ့ပေါ်ရဲတဲကအပြာကတာဖြစ်တာကိုယူရမှာဝိပဿနာကဒီဂျိုင်းနဲ့ဖြစ်တာမို့ဒီဂျိုင်းနဲ့ဖြစ်တာမဟုတ်တော့ယူရོ་မရသူနဲ့ဒီဂျိုင်းနဲ့ပေါ်ရဲတဲမှာအပြာကတာဖြစ်နိုင်တာကယုတ်တရားပဲရှိတာဒါကြောင့်ယုတ်တရားယူပဲတော့စေတစာယုတ်အချောင်းသူ့ရဲ့အကျိုးတရားတွေမှာဖြစ်နိုင်တဲ့အပြာကတာစေတစာယုတ် အာကုသို့ကနေအာကုသို့ပြန်ကတဲ့ကိုကျေးဇူးပြုတယ်နော်အာကုသို့စိအာကုသို့ဖာတာအာကုသို့စေတနာသူရဲ့အကျိုးတရားဖြစ်နေတာကနံငောယုကောပေါင်းယူမယ်ဆိုရင်နံတရားမှာဆိုရင်အာကုသို့စိစေနာပါစတေသိဆက်ကောနပါ26ပါဒါအာကုရဲ့အရာအ བྱ ာကနာရဲ့အရာကစေတစာယောဒီလိုပြမယ်ဆိုရင်7နဲ့2ကိုပြန်ပေါင်းလိုက်တဲ့ပုံအာကုသို့စိစေနဲ့စတေသိ26ကောစေတစာယောပါဠိတော်မှာရှိတဲ့အာကုဒရဓမ္မအာကုဒလတ္တဓမ္မတ္တ အကုသလောဓမ္မအပြက္ခတ္တဓမ္မတံအကုသလောဓမ္မအကုသလတ္တသအပြက္ခတ္တသဓမ္မတံအကုသလောဓမ္မဆိုတာဘာကိုပြောတာလဲဆိုရင်အကုသိုလ်စိတ်ဖတာစေတနာကိုပြောတာလို့ပြောတာအကုသလတ္တဓမ္မတ္တသဘာကိုပြောတာလဲဆိုရင်အကုသိုလ်စိတ်စံတွေပါစတတိ98ပါအဲ့ဒါကိုပြောနေမှာအကုသလောအပြက္ခတ္တမှာအကုသိုလ်ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်စိတ်ဖတာစေတနာအပြက္ခတ္တဓမ္မရဲ့အဓိပ္ပာယ်ကဘာလဲဆိုရင်စတ္တဇာယ အာကုသရောအာကုသလတ္တဆဇ갸တတ္တဆမှာအာကုသရောဓမ္မောရဲ့အသေးပဲကစိတ်ဖသာဆုရနေ။အာကုသလတ္တဆဓမ္မတ္တအာဆရာကအာကုသိုလ်စိတ်စနပါဆုတေနေတဲ့စိတ်ကောနမှာအဇ갸တတ္တဆဓမ္မတ္တဆိုရင်စိတ်စားရုပ်ကိုပြောတာ။အအချောင်းကလည်းနံအချိုးကလည်းနံအာကုသိုလ်ဆိုလို့ရှိရင်ဗေပစ္စည်းတင်တဲ့ကျေးဇူးလဲဆိုရင်၁၀ခုပေါ့။အအာကုသိုလ်အကြောင်းတရားအကြောင်းတရားကဇ갸က္ကရုပ်တရားပေါ့။ အเจ้าနာအကျိုးရုပ်တရားဆိုရင်ခုခုနဲ့ကျေစပြုတယ်။အဲ့တော့ကအเจ้าငှာနာအကျိုးကနာရုပ်ဆိုရင်ဒီရှစ်ခုနဲ့ကျေစပြုတယ်။သဘောတရားတော့ခုနအပေါ်ကသူ့တို့အတိုင်းပဲစဉ်းစားရမှာ။19ရှစ်ပေါ့။အဆွေရုပ်ပိုက်ကိုသွားရအောင်။ နကောလေးဆိုစင်းအကုသလောဓမ္မောအကုသလောဓမ္မောအကုသလသဓမ္မတအကုသလသဓမ္မတအာဟာရပစ္စည်းနာပစ္စည်းယအာဟာရပစ္စည်းနာပစ္စည်းယအကုသလအာဟာရအကုသလအာဟာရတံပြုတ်တကာနခန္ဒနံတံပြုတ်တကာနခန္ဒနံအာဟာရပစ္စည်းနာပစ္စည်းယ အဟာရပစ္စည်းနာပစ္စည်းယောအကုသလအကုသလတ၌အကုသလအကုသလတ၌ကတ္တဂကတ္တဂသံပြုတေခန္ဓာအတတောသံပြုတေခန္ဓာအတတောအကုသော ዷ ရတအကုသော ዷ တတစေတသိသတဝီတနာရှိတောစေတသိသတဝီတ၌ရှိ အာတာစိတနာဝိညာဉ်ဟတစိတနာဝိညာဉ်နာအာဟာရပစ္စည်းတရားဤနာအာဟာရပစ္စည်းတရားဤတံ္ဍရံကတမ္ပတံကအကုဒ္ဒော ద్వ ရတအကုဒ္ဒော ద్వ ါတ္တစိတတိတ္တဝိတာစိတတိတ္တဝိတာပစ္စည်းဥပ္ပံတရားဤပစ္စည်းဥပ္ပံတရားဤကရိယံက ກະລາຍກະ བྱ າຍເນ යத்தர ະຫະတ္တ કાང་ သော བྱ າຍເນ යத்தர ະຫະတ္တ કાང་ သောອະ ধি ປະຕິອະ ধি ປະທະຫະຊາတာທະຫະຊາတာປິညာ મ ິညာອິညာ મિ ညာເນດຍາເນດຍາກັນນາກັມະອະຫະຣະອະຫະຣະອິນດຣຍາອິນດຣຍາຕັນພະຍຸກດາ တံဘယုတ်တံအာတိအာဝိကတအာဝိကတဣစေပစ္ဆယတ္တိရောတွင်ဣစေပစ္ဆယတ္တိရောတွင်အဟာရပစ္စယတ္တိဟုဆိုအပ်တော်အဟာရပစ္စယတ္တိဟုဆိုအပ်တော်တတ္တိဝိတိတာယိတတ္တိဝိတိတာယိနောက်တစ်ခါပြန်ဆိုခြင်းအကုတ္တောတ္တမော အကုတလတဓမ္မတအဟာရာပစ္စီနာပစ္စယောအကုတလအဟာရတံပြုတ်တကာဏ္ဍာနံအဟာရပစ္စီနာပစ္စယောအကုတလအကုတလတ၌ကတ္တာကတံပြုတ်တေခဏာအတတ္တောအကုသူဒွာတ္တစေတသိက်တတဝီတာ၌ရှိသောဖတ္တ สีตณဝေညင်နာအဟာရပစ္စည်းတရားယဤတံပတံကအကုတုဓာတ်တစေတသိက်တတဝီတာပစ္စည်းဥပ္ပံတရားယဤကရိုင်းကတပြိုင်နှင့်ယထာရဟတာကောင်းတော်အဓိပတိတဟာဇာတာအညမညိတ်တယကမ္မအဟာရအိန္ဒိယတံပိယုဒ္ဒ အတိအဝိကတဤဆေပ္ပစီယတတ္တိတို့တွင်အဟာရပစ္စည်းယတတ္တိဟုဆိုအပ်သောတတ္တိဝိတိတာယဤနာသမြဏ္ဍအကုပြန်အကုတ္တလောဓမ္မောအကုတ္တလောဓမ္မောအပြာကတ္တသဒ္ဓနာတာအပြာကတ္တဓမ္မတာအဟာရပစ္စည်းနာပစ္စည်းယော အာဟာရပစ္စေနာပစ္စယောအကုသလအာဟာရအကုသလအာဟာရစိတ်တမုဋ္ဌာနာနရူပာဏံစိတ်တမုဋ္ဌာနာနရူပာဏံအာဟာရပစ္စေနာပစ္စယောအာဟာရပစ္စိနာပစ္စယောအကုသလအပြာကတသ၌အကုသလအပြာကတသ၌တတကတတကသစ္ဆယောအတ္တော တိဒဇာယုတ်အတတောပင <East. S 2> ်သောကာရဗုံ၌ဖြစ်သောအခါပင်ဇောကာရဗုံ၌ဖြစ်သောအခါအကုသိုလ် ద్వ าระတ္တအကုသိုလ် ద్వ တ္တသေတေတ္တဝိသနာရှိသောစေတေတ္တဝိသနာရှိသောထတ္တာစေရနာဝိညာဉ်ထတ္တာစေရနာဝိညာဉ်နာဟာရပစ္စည်းရာယိနာအာဟာရပစ္စည်းပရာယီသံပရင်္ဂါ ကံပဒံကအကုသိ like ုလ်ပြုအပ်တော်အကုသိုလ်ပြုအပ်တော်စိတ္တဇယပိစိယဗန္တရားယဤစိတ္တဇယပိစိယဗန္တရားယကရိုင်းကကရိုင်းကပြိုင်နှင့်ယထာရဟတ္တကောသောပြိုင်နှင့်ယထာရဟတ္တကောသောအာဘတိအာဓိပတိသဟဇာတသဟဇာတအိနယနိတယကံမ ကမအာဟာရအိန္ဒရိယအိန္ဒရိယဝိပယုဒ္ဒဝိပယုဒ္ဒအထီအာဝိကတအထီအာဝိကတကိုပစ္ဆေယသတ္တိတို့တွင်ဤကိုပစ္ဆေယသတ္တိတို့တွင်အာဟာရပစ္ဆေယသတ္တိဟူသဝတ်တော်အာဟာရပစ္ဆေယသတ္တိဟူဆိုအပ်တော်တတ္တိဝိသိတายဤတတ္တိဝိသိတายဟောပြန်ဆိုခြင်း အကုတလောဓမ္မအပြာကတ္တမတ္တာအာဟာရတိစီနာတိသယောအကုတလအာဟာရစေတသမုဌာနာနာဥပါဏအာဟာရတိစီနာတိသယောအကုတလအပြာကတ္တ၌ကတ္တာကစေတဇယအာတ္တောပြဇဝောကာရဘုံ၌ဖြစ်သောအခါအကုသူဓဝတ္တ สีตะไถตัตตะวีทานัยสีโตผัตตะสีตนาวิญญานะอาหารปุศีเตยายยิตัมมตังกะอกุโตปุอัตโตสีตะสายุคปิสโยปันเตยายยิกะไรงกะตะไยเนยะทาระหะตะกาวโตอะดิวาทีตะหะสาตะเนตยะกัมมะอาหารเอ็นทะริยะวะอิปะยุฏฐะ ati awi gada i kubisya tati dore ahara tisya tati Husu ato tati widita i aku telo damo aku telo damo aku telo dasa aku telo dasa ya gada dasa damata Abiyakudata sa damata. Ahara bisi na bisi yo. အဟာရဈေးနပ္ပယောအကုတလအဟာရတံပြုတ်တကနခန္ဒနံစေတသမ္ပုဒ္ဌာနေသရုပ္ပနံပါရပစ္စယေနပ္ပယော ahara pisseena pisseyo agudalo agudala vyagadatana agudalo agudala vyagadatana kattaka <ud> kattaka sampyute <ada> khanda sampyute khanda siddasa yo adatto siddasa yo adatto pissogara bhunna citta akha pissavo kara bhunna phittho akha agudalo ak dwaratta အကုဒေါတွာတတသတေတတဝိသနာရှိသောသူတေတ္တတဝိသနာရှိသောဖတစေရနာဝေညင်ဖတစေရနာဝေညင်အာဟာရပစ္စည်းရာယိနံအာဟာရပစ္စည်းပရာယိသံပရင်္ဂအံပရင်္ဂအကုဒေါတွာရတ္တအကုဒေါတွာတတသတေတတဝိသာသူတေတ္တတဝိသာ တိတ္သယောပိဿယုတ်ဗန္တရာယာဤစိတ္တသယောပိဿယုတ်ဗန္တရာယာဤကရိင်္ဂကရိင်္ဂတပြိုင်နှင့်ယထာရဟတကောတပြိုင်နှင့်ယထာရဟတကောအာဒီပတိအာဒီပတိသဟဇတာသဟဇတာနိတ္တယနိတ္တယကမ္မကမ္မသဟရာအာဟာရအိန္ဒရိယံ အေနဒီယအတ္တိအတ္တိအာဝိကတအာဝိကတရှင်ပစ္စယတ္တိတို့တွင်ဤရှင်ပစ္စယတ္တိတို့တွင်အာဟာရပစ္စယတ္တိဟုဆိုအပ်တော်အာဟာရပစ္စယတ္တိဟုဆိုအပ်တော်တတ္တိဝိဒေတာယိတတ္တိဝိတိတာယိအပြန်စောရောင်းနဲ့နောက်တော့နော်ဒဘိုက်ကိုသွားပါဘမဘရားကိုပြန်လာ ကြပါရဲ့နော်ဆံဇေယျာမှာပြန်ကြည့်ဘောတိပတိတန်တွေကြာကတော့ပြန်ကတ္တတာအချောင်းတရားကလည်းပြန်ကတာအကျိုးတရားကလည်းပြန်ကတာအဲအခြင်းကာလနှစ်မျိုးခွဲလိုက်လို့ဘဝဆဆာခြင်းဟာသုတိနောက်ဆုံးဘဝဘဝရဲ့နောက်ဆုံးအသုတိသုတိပြည်တာ ਨੇ ဘဝရဲ့အစားစိတ်ပြန်ပေါ်တယ်ပဋိတန်တွေပြီးလို့ဆင်ဘဝင်း ปฏิบานิดีกาลายนอไปกาลายปฏิตม่ช่หนอไปกาลายนไปควยอะไรดีบอกกัพูดีสุรทีกาลารีกุมโซโลที่นอไปงาเพราะว่าอย่างที่ยาสิกซาบีรอนอไปกาเพราะว่าอย่างสางซีเชืดชิกาลารีปฏิาติีรู้ครับ้าปฏิบานดีกาลามาส่วนเพราะว่าอสามาสิกลีบอเฮลิกาลามา ဘဝစိတ်တစားရုံရှိသေးတယ်။ကံကြောက်ဖြစ်တဲ့ရုပ်ပဲရှိတယ်။ဘဝဟူစတဲ့အက္ခါကကံကြစားရုံနဲ့ပဲစာ။အဲဘဝရဲ့ဒုတိယစိတ်။တနည်းပြောမယ်ဆိုရင်ဘဝရဲ့ပထမအဆုံးဘဝဝင်အဲ့နေတဲ့အချိန်မှာတစ်ချိန်လုံးဘဝနေကြီးဖြစ်နေတာ။ဘဝရဲ့ပထမအဆုံးဘဝဝင်ဖြစ်ပြီးဆိုရင် dual စိတ်တစားရုံပေါ်တယ်။ကံကြစားရုံလည်းဆက်ပေါ်တာပေါ့။ ဗวายရဲ့ပထမဆုံးပုံဝင်ဖြစ်တဲ့အချိန်မှာခန္ဓာကိုယ်မှာစေတဇာယုတ်လည်းရှိတယ်ကမ္မဇာယုတ်လည်းရှိတယ်။ဗวายရဲ့ပထမဆုံးစိတ်ပဋိသင်တွေဖြစ်တဲ့အချိန်မှာခန္ဓာကိုယ်မှာတတ္တဝနာစေတဇာယုတ်မရှိဘူးကမ္မဇာယုတ်ပဲရှိတယ်။အဲဒီကာလမှာစိတ်စတေစေတဇာယုတ်တွေဖြစ်တဲ့အခါမှာအဲဒီကာလမှာဝိပဿိတ်ပဲဖြစ်တယ်ဝိပဿိတ်တော့မှဝိပဿိတ်အာရုံမဖြစ်နိုင်ဘူးဝိပဿိတ်၃၆၆ပါးတည်းက၁၉ပါးပဲဖြစ်နေတယ် အန္တရာပြိတံ၄16စကူပါလို့ခေါ်တယ်ဝိပဿိတ်အ36ပါးတည်းက16ပါးပဲဘဝရဲ့အစမှာဖြစ်နေတယ်အဲ့ဒီစိတ်ဖြစ်ရင်စိတ်လဲပါမယ်သူနဲ့တွဲတဲ့စတေတိတ်တည်းမှာဖတ်တာပါမယ်စိတ္တနာပါမယ်အဲစိတ်ဖတ်တာစိတ္တနာကအကြောင်းတရားပဲသူနဲ့တွဲဖြစ်ရတဲ့နတရားတွေပေါ့နော်စိတ်အကြောင်းဆိုဖတ်တာစိတ္တနာအကျိုးတရားပဲဖတ်တာအကြောင်းဆိုရင်စိတ်စိတ္တနာအကျိုးတရားပဲစိတ္တနာအကြောင်းဆိုရင်စိတ်ဖတ်တာအကျိုးတရားဆိုတော့ အဲ့ဒီဗထမ16ပါးသူနဲ့တွဲလို့ရရတဲ့စတသိက35ပါးနော်ပဋိသန္ဓေကံစာယောကအဲ့လေအကျိုးတရားအဗောဟရဲ့ပဋိသန္ဓေကာလမှာအစအဆုံးစိတ်ကလေးဖြစ်တဲ့အချိန်မှာအဖြစ်နဲ့တည်းများပေါင်းလိုက်တဲ့အချိန်မှာအကြောင်းဖြစ်နေတာကစိတ်ရဲ့ဖတ်တာရုပ်စိတ္တနေအကျိုးဖြစ်နေတာကပဋိသန္ဓေစိတ်16ပါးသူနဲ့တွဲနေတာကစတသိက35ပါးနော်ပဋိသန္ဓေကံစာယောအဲ့တော့အဗျာကတောဓမ္မောအဗျာကတတ္ထဓမ္မတာ ဟာရပိစီနာပိစီယောပါဠိတော်မှာအဲ့လိုရှိ။အဗျာကရောဓမ္မောဆိုတာဘဝ័យအစာဆုံးအချိန်ကာလလေးရအဓိပ္ပယ်ဖွင့်ဆိုမယ်ဆိုရင်အဲစေဖသဆင်တာ။အဗျာကရတ္တဓမ္မတ္တဆိုတာဘဝရဲ့အစာဆုံးအချိန်မှာဖြစ်တဲ့ကာလလေးနဲ့အဓိပ္ပယ်ဖွင့်ဆိုမယ်ဆိုရင်ပဋိဒါနိ26ပါး73.5ပါးပဋိဒါနိကမဇာယောအဲ့လိုပြောတာ။ဆိုလိုရင်းကအဲ့ဒါဟိုးဆိုရိုးထဲမှာကတော့သူ့ရဲ့ရေတွုံးအတိုင်းရေးတာပါ။ဒီအကြောင်းနဲ့ဒီအကျိုး အာဆက uh, ်နယ်ပြ um, uh, al, Ora, uh, inglés, oui, ီ rounds, him, းတော့ဖြစ်ကြတဲ့အခါမှာအဟာကူကအဟာရပိစောယဆက်နယ်ပုံကိုပြောပြတာအဟာရပိစီเนี่ยဒါလင်းဆက်နယ်တာမဟုတ်ဘူး။ဟုတ်တခြားပိစီတွေเนี่ยလည်းဆက်နယ်ပြီးတော့ဖြစ်နေတယ်တဟဇာတအဉ္ညမဉ္ညနေတယကာမဝိပါကဣန္ဒရိယတံပြုတ်တာဝေပြုတ်တာအထိအဝေကနာဈာန်နဲ့တည်းမှာ72မျိုး။ပရိဒိနီကาลာလေးလွန်သွားတဲ့အခါမှာနော်ဘဝဆူတာအင်းပြည်နေတာပဲနော်အဲဒီမှာဘဝရဲ့နောက်ဆုံးဖြစ်တဲ့ အဲဒါနောက်ဆုံးသူယက်သွားလို့ရှိရင်တော့ဘုရားပြန်ဆ াড় ဲပေါ့ဒါလည်းပြေးဝင်လာမယ်အဲပြီးလို့ရှိရင်ဒီစိတ်လေးပြီးလို့ရှိရင်ဒီကနောက်စိတ်ကံလာလေးကိုရောက်သွားတယ်ပေါ့အဲယက်နေတဲ့အခါဘယ်တော့မှမရှိပြေးနေလာမယ်အဲစိတ်ကဘယ်တော့မှယက်နေတာမရှိဘူးစုတိစိတ်ပြီးတိုင်းနဲ့နောက်ထပ်ပဋိတန်ဒီစိတ်ပြန်ပေါ်တယ်အဲဘဝတန်တရားဆိုတာဒီမိုးကောဆရာတော်ဖရဲ့တရားမှာပါတယ်ခေါင်းပြောင်းလာပဲရှိနေတယ်စိတ်ကတော့တည်တဲ့ပဲတဝီထီလည်းပဲသွားတယ်ပေါ့တည်တဲ့ပဲသွားတယ် ဆိတ <yy> um ်စနေရမတူဘူးကွာအာစိတ်အစင်းတွေဖြည်းလိုက်ဘဝဝင်ဖြည်းလိုက်အဲနောက်ဆုံးပိတ်ကြတော့သိပြီဆိုရင်သုတိစိတ်ဖြည်းလိုက်ပြီးရင်လည်းနောက်ကနောက်ဘဝအစဆိတ်ပြန်ပေါ်လိုက်အဲဘဝဝင်ဖြည်းလိုက်ဆိတ်ကတော့အာရှင်းစိတ်ကြောင့်နောက်စိတ်ပေါ်ရှင်းစိတ်ကြောင့်နောက်စိတ်ပေါ်သိသွားလို့လည်းမရက်မသွားဘူးနော်သိသွားတာသုတိစိတ်ပြီးရင်လည်းနောက်စိတ်နောက်ဘဝမှာဆိတ်ပြန်ပေါ်တဲ့ပဋိသင်နေစိတ်စိတ်ဒီကတော့ရှင်းစိတ်ကြောင့်နောက်စိတ်ပေါ်ဆိတ်ကတော့ပြန်န်းနေသွားတာပေါ့အဲခေါင်းကတော့ပြောင်းနေသွားတော့ ဝင်စ်လိုက်နတ်ဖြစ်လိုက်ဓမ္မဖြစ်လိုက်။အဲလိုမျိုးအအကြောင်းအကျိုးအဆက်ဆက်ပြီးဖြစ်နေတာပရိသဏနေကာလမှဆိုရင်ဗဝိအဆာအ zón စိတ်ဖြစ်တဲ့ကာလမှဆိုရင်အအကြောင်းဖြစ်နိုင်တာကစေဖသစေရနာသူနဲ့တွဲတာကအကျိုးတရားတွေ။ပရိသဏနေစိတ်လေးပြီးတိုင်း ਨੇ ဘဝဝင်စိတ်တခါပြန်ပေါ်ရင်အဲ့ဒီဘဝဝင်စိတ်ဖြစ်ပြီးဆိုရင်တော့ဒီကာလကိုရောက်သွားရင်ပိုးတိအဲလိုမျိုးအပိုးတိကာလမှလဲစိတ်တွေက အာမြင်စိတ်တွေဖ uh, ြစ uh, okay. ်မယ်ကြားစိတ်တွေဖြစ်မယ်အဲအဲ့လိုမျိုးမြင်စိတ်ကြားစိတ်တွေဖြစ်တဲ့အခါမှာဖြစ်နိုင်တဲ့မြတ်အကြောင်းတရားကဘာဝင်လဲဆိုရင်စိတ်ရယ်ဖသရယ်စေတနာရယ်အဲ၄ဒီစိတ်နဲ့တွဲပြီးတော့စိတ်ဖသရယ်စေတနာနဲ့တွဲပြီးတော့ဖြစ်နိုင်တဲ့ဉာဏ်တရားတွေကဘာဗာလဲဆိုရင်အာဝိပဿနာအားလုံးပေါင်းရ36ပါးအဲခါရဟန္တာတွေကျတော့အာ ပြန်အောင်တဲ့အခါမှာမာက္ခိယဆိုင်တွေဖြစ်တယ်ဇန်ရတဲ့အခါမှာအာဇန်ကိရိယာတွေဖြစ်တယ်။အဲတာမန်လူတွေကျတော့ပင်စရရာဝိဇန်းဆိုင်တို့မနောဒရဝိဇန်းဆိုင်တို့ဖြစ်တယ်။အဲဒီလိုမျိုးအာဆိတ်တွေဖြစ်တဲ့အခါမှာဖြစ်နေတဲ့မြတ်အကြောင်းတရားကဆိတ်ရဖတ်တဲ့စိတ္တနာရယ်။အာတို့ရဲ့တို့ကအကြောင်းတရားဆိုတော့တို့နဲ့တွဲတဲ့ဝိပဿနာ36ပါး၊ကိရိယာဆိုင်30၊ကိရိယာဆိုင်20တို့တို့နဲ့တွဲလို့ရနိုင်တဲ့မြတ်စိတ္တသေးက38။တို့ကနေထုတ်ပေးတဲ့စိတ္တစာရုပ်ကအကျိုးတရားဖြစ်နေတယ် အဲအဲဒီသ well ုတိစိတ်ရဲ့နောက်ပိုင်းမှာအသုတိစိတ်ဖြစ်တယ်ပြီးလို့ရင်ပဋိတန်တွေဘဝိအစားစိတ်ဖြစ်တယ်ပြီးလို့ရင်ဘဝင်းစိတ်ဒီနောက်ပိုင်းမှာတဘဝလုံးမှာဖြစ်နေတယ်ညငင်းစိတ်ကြားစိတ်နန်းစိတ်ဆိုရဲအကျိုးစိတ်တွေရှိတယ်မဟာဝိပဿနာတွေဇံဝိပဿနာတွေအကျိုးစိတ်တွေရှိတယ်နောက်တစ်ခါမဟာကရိယာတွေဇံကရိယာစိတ်တွေဆိုအကြောင်းအကျိုးမဟုတ်တဲ့ကရိယာစိတ်တွေရှိတယ် အဲဒီကာလမှာဖြစ်တဲ့ဟာတွေပဋိသင်၄စိတ်ရနောက်ပိုင်းကာလမှာဖြစ်တဲ့ဆိုတာပေါ်တိကာလလို့တုံးအဲပေါ်တိကာလမှာဖြစ်တဲ့ဝိပဿိတ်တွေအကျိုးစိတ်တွေကိရိယာစိတ်တွေအချောင်းလဲမဟုတ်အကျိုးလဲမဟုတ်တဲ့စိတ်တွေပေါ်တိုင်းပေါ်တိုင်းမှာစေဖသစိတနာကအကြောင်းတရားပဲသူနဲ့တွဲပုံရတဲ့နန္တရားနဲ့စေတစာယောကအကျိုးတရားရရန်တဲ့တရားကိုပေါင်းလိုက်တော့အကြောင်းတရားဘက်မှာစေရှိတယ်ဖသရှိတယ်စိတနာရှိတယ်အကြောင်းတရားဘက်မှာအကျိုးတရားဘက်မှာဝိပဿိတ်က36ပါး နာကရိယာဆိုင်က20အာသူနဲ့တွဲလို့ရရမယ်ဆိုတဲ့တိကျက38ပါနော်စေတစာယောအဲ့လိုမျိုးအကြောင်းအကျိုးအာဖြစ်တယ်ဆိုတဲ့နေရာမှာအခုအဟာရပေစောနဲ့ဖြစ်ပုံကိုပြောပြတာအဟာရပေစောနီးနေတာ၄ယင်အကြောင်းအကျိုးဖြစ်နေတာမဟုတ်ဘူးတဲ့ဖြစ်နေတယ်냐ဆိုရင်ဒီပတိနဲ့လည်းဖြစ်တယ်တာဟဇတအညမညဒိတ္တရာကာမဝိပါကအိန္ဒရိယတံပြုတ်တာဝေပြုတ်တာအထီအာဝိကတာနော်ဘယ်လိုဖြစ်တာလဲဆိုရင်တော့ဒါ နေပြီးတဲ့ထဲမှာအလွယ်ဆုံးပေါ့နော်ကာမဘိစိရောပေါ့နော်ဆေဒနာကအကျန်တဲ့နဗျားနဲ့ရုပ်ပြားကိုကျေးဇူးပြုတဲ့အခါမှာအာဟာရဘိစိုယနဲ့ပဲတူတာကျေးဇူးပြုနေသလိုကာမဘိစိုယလည်းကျေးဇူးပြုနေတယ်အဲ့ဒီအချိန်ပဲဆေဒနာကအကျောင်းကျန်တာကနာနဲ့ရုပ်ကအကျိုးယူတဲ့အခါမှာအတ္တိတို့အာဝိကတတို့ဒီတန်ပြုတ်တာနီးတော့လည်းပဲသူကကျေးဇူးပြုနေတာပေါ့နော် อาลุมปางไล่ขึ้นเนาะ12မျိုးอ่าตู้เยซอยโยซาไบก็တော့หน้าเดียวแล้วครับอะคู่หว่าเมฆก้อนผีปะ ဒီကြက်ဘကတပုတ်ပြပြတာလည်းပါဘူးအဲတပုတ်ပြပြပြီးရင်ဦးဇင်းဟာအပြည့်မှန်ရေးတာစာမျက်နှာရှိတယ်အဲ့ဒါကိုဟိုဝေးလိုက်တယ်ပေါ့အခုနီးရအောင်တပုတ်ပြပြအဲထုံးစံအတိုင်းအထမအုံးဆုံးစိတ်ကိုရှာပါတော့စိတ်ကဒီမှာပြောထားပြီးသားအဲစိတ်ကို ပေါ်မပြလဲရတာဘောနော်စိတ်ပြန်လွတ်တဲ့အခါမှာဖြစ်တဲ့စိတ်ဟိုယူပြီးတော့အဲ့ဒီစိတ်ရဲ့ဖြစ်တဲ့အချိန်မှာကာမဘိဇောအာဟာရဘိဇောရာဒီအကြောင်းတရားအကျိုးတရားအကျိုးမုတ်တဲ့တရားကိုရေးပြပါဆိုရင်စိတ်ဗာဖြောက်ထတာဘောနော်စိတ်ပြန်လွတ်တယ်ဆိုတာဥဒိစ္စတန်ပြုတ်စိတ်ကိုပြောတာဒီမှာတော့ဥဒိစ္စတန်ပြုတ်စိတ်ဥဒိစ္စတန်ပြုတ်ဆိုတာအကုသိုလ်နော်သူကဘယ်အချိန်မှာ ကျနော်လည်းရေးစဉ်ဝီထေချစီမယ်ဆိုရင်အာဝင်မနောဒရာဝီထီဆိုလို့ရှိရင်လည်းအာဝင်ကဆလနာဝင်ကုပိစိရာမနောဒရာဝေဆန်းအာဇော9ကျင်းအာဇော9ကျင်းဖြစ်တဲ့ကောင်မှာဇောဆိုတဲ့နေရာမှာတွက်ဖြစ်မှာသူကအာအာကုသောစိတ်ကိုအာဇောဆိုတဲ့နေရာမှာဖြစ်မယ်အာဇောဆိုတဲ့နေရာမှာ အောက်ဒိသတန်ပြုတ်စေပြင်လူကြည့်လို့ရှိရင်သူနဲ့တွဲတဲ့စတေတိအဲရှိရတာသူနဲ့တွဲတဲ့စတေတိကဘာလို့လဲဆိုတာစတေတိပိုင်ဇာမာရှာတခါပြလို့ရှိရင်သူကရုပ်ကိုထုတ်ပေးလားမထုတ်ပေးဘူးလားဒါကြည့်ပေါ့ဒါလည်း၁၄ခုထဲမှာပါရမှာပါလားကြည့်ပေါ့မပါဘူးဆိုလို့ရှိရင်စစ်တိုင်ရထုတ်ပေးတယ်အခုဒီအောက်ဒိသတန်ပြုတ်စေရဲ့စတေတိပိုင်ဇာကိုကြည့်ခြင်း အောက်ဋ္ဌိဆသံပြ ོས་ စိဆိုတာဒီအာကုသိုလ်စိတ်ထဲမှာပါတယ်ဆိုတာတော့သိရမယ်။အဲဘယ်ထဲမှာပါမှမသိစံတော်ရှာတတ်မှမဟုတ်။အာကုသိုလ်စိတ်စနပားထဲမှာပါတယ်။အာကုသိုလ်စိတ်စနပားအကွက်ကိုကြည့်ရရင်ဒီမှာလောဘမှုစိတ်ဒါကဒေါသမှုစိတ်ဒီမှာဝိစည်းကိစ္စဒါအောက်ဋ္ဌိဆဒီအကွက်ထဲကိုကြည့်ရအောင်။အဲဒါဒီမှာကစိတ်တွေကိုဖော်ပြရပြီ။အာရိတ်စိတ် အခုတေーーーーာ့စိတ်ကမ္မသဝနာမဟေကုတ်ဆိုတဲ့ဇန်စိတ်၊နဂုရာစိတ်မက်စိတ်ဖို့စိတ်အဲဒီဘက်ကစတသိတွေကိုဖော်ပြစတသိတွေအဲ့တော့ဒါဒီလိုမျိုးတိုက်ဆိုင်ကြည့်ရအောင်ဒီစိတ်ဖြစ်လို့ချင်းဒီဘက်ကစတသိတွေပါလားမပါလားအဲ့လိုမျိုးတိုက်ဆိုင်ကြည့်ရအောင်အဲတိုက်ဆိုင်ကြည့်တဲ့အခါကျတော့အခုတိုက်ဆိုင်ကြည့်မယ်ဆိုရင်ဒီဥဒိစ္စတံပြိုစိတ်ဖြစ်တဲ့အခါမှာ အဲသူနဲ့တွဲရတဲ့စတေတိတွေဘယ်လောက်ပါမလဲဆိုတော့အောက်တဲ့အကွက်ကိုကြည့်လိုက်ဒီမှာကွက်လပ်ဆိုရင်ဘယ်ဘက်ကစတေတိပဲလို့ပြောတာဒီမှာတပ္ပစိတ္တခု5ခုပေါင်းရမှာတပ္ပစိတ္တ5ခုဆိုတာပါလဲဆိုတော့ကြည့်ရအောင်အာသဝေဒနာတေညာစေလနာဧကက္ကတသုဝိတ္တံဉာဏတိကံနော်အောက်တဲ့မှာကြည့်တော့ကွက်လပ်ဆိုရင်ပါတယ်ပေါ့နော်ဒီမှာဝိတက်ပါတယ်အဲတခါဒီမှာကြည့်လိုက်ရင်ဝိစာရပါတယ်ပေါ့အဲတော့ဘာလို့ပါတယ်ဘာလို့မပါဘူးလဲဆိုတာကြတော့ဒီသူ့ရဲ့ ငင်းငန်းစားရှိတယ်စတေတွေပိုင်းအဘိဓမ္မာပူဇာကျဲမှတ ्वा ကြည့်လို့ရှိရင်အဖြေတွေ့နိုင်တယ်ဘလာစိသူဖြစ်ရင်သူနဲ့တွေ့တဲ့စတေဘလာလည်းဆိုရင်တော့ဒီဇယားကိုကြည့်ပေါ့အာပီတိကြတာမပါဘူးလို့ပြောတယ်မောဟမှုဆိုင်ဖြစ်တဲ့အတွက်ကြောင့်ပီတိမှာဥပိ္ပခာဆိုင်ဖြစ်တော့ပီတိမပါအာဒီဟာပါတယ်ပေါ့နော်ဒီမှာကွက်လပ်ဆိုရင်ဒီမကပါအဲဒီဟာလည်းပါတယ်ဝိရိယပါတယ်စန္ဒမပါဘူး အဲဒ uh, ါအလ e, uh, ု so ံးပေ ang, ါင်းလိုက်ရင်ဒီကအညတမတ်73 like. ပါရှိန uh, ော pin, ်ဒီကခနာပါဒီကပေါင်းလိုက်108 73ပါသူအညတမတ်အုပ်စုလို့ခေါ်တယ်အညတမတ်စုတည်း73ပါဗုဒ္ဓဆာတံပြောစိဖြစ်ရင်အညတမတ်စုတည်း73ပါလုံးမပါဘူးနှစ်ပားရောတယ်ဆိုတော့အညတမတ်ငါ71ပါပဲကျွန်တော်အညတမတ်အုပ်စုက71ပါအာကုသို့စိဖြစ်ရင်အာကုသို့အုပ်စုလေပါ อากุธออุสุเลยไปอากุธเสตะเตยก็อารมณ์ปาง14บาสิปัญญาตมัสเสตะเตยก็อารมณ์ปาง73บาสิอ่า14บาแรกก็บรรณคุปปามาเลยสรุปดิเอาแต่เล่ห์กูเสร็จจี้มาป่ะนะดิมากล้วยละแยกหาดิบักกะ4คู่ปาเลยบอกว่าโมหันอาริกานตบอุทิศอ่าดิ4คู่นี้เนาะอากุธเสยขึ้นใต้มาป่ะเลยโหลจีนมุขึ้นเลยป่ะดิมาลวงกูเสยไม่เจนน่ะลงเลยดว่าตมุ စိတ်ပြင်းလဲသူဒီလေးခုပါလားဘုရားတရားတန်ဃာမှာတန်တရားပြင်းလဲဒီလေးခုပါလားစိတ်ပြင်းလဲတော့လဲဒီလေးခုပါလားအဲအဲ့တော့ဒီလေးခုမပါဘဲနဲ့ဘရောမှာအကုသိုလ်စိတ်ဖြစ်လို့မရအကုသိုလ်စိတ်ဖြစ်ပြီဆိုရင်เนาะဒီခုနှစ်ခုပါလားမပါလားစဉ်းစားစရာမလိုဘူးသူဘယ်စိတ်မှာဆိုသူတွဲတာကုသိုလ်စိတ်နေလဲတပါစိတ်တပါပါလားဘယ်အကုသိုလ်စိတ်နေလဲပါလားမယ်စိတ်ဖို့စိတ်နေလဲပါလားဒီခုနှစ်ခုမှာမဖြစ်ရင်ဘယ်စိတ်မှာဖြစ်လို့မရ ఏ సైమ မများဘူးဆိုတာအကုသို့ဆိုင်လေးပါတယ်ကုသို့ဆိုင်လေးပါတက္ကဒီလေးခုမှာမဖြစ်ရင်အကုသို့စိတ်တွေဖြစ်လို့မရဘူးဒါပေမဲ့ကုသို့စိတ်တွေဖြစ်လို့ရတယ်ဝီပစိတ်တွေဖြစ်လို့ရတယ်ကရိယာစိတ်တွေဖြစ်လို့ရတယ်ဒီလေးခုမပါဘဲနဲ့အကုသို့စိတ်ဘယ်အကုသို့မှာဖြစ်လို့မရလဲလောဘမှုစိတ်ဖြစ်ရင်ဒီလေးခုပါတယ်သောဒမှုစိတ်ဖြစ်ရင်လည်းဒီလေးခုပါတယ်ဘောဟမှုစိတ်ဖြစ်ရင်လည်းဒီလေးခုပါတယ် အဲ့ဒီမှာဩဒိဇာတံပြုတ်စိတ်ကြည့်တဲ့အခါမှာဒီလေးခုပါ။အဲလောဘမပါဘူးဒိဋ္ဌိမပါဘူးမာနမပါဘူးသောဒမပါဘူးအိတာမရှိရကိုကုသမပါဘူးခိနာမေဒမပါဘူးဝိစိကိစ္ဆာမပါဘူးပေါင်းလိုက်တဲ့အခါကျတော့လေးခုပဲဖြစ်တယ်အဲ့အုပ်စုက၁၄ခုမှမှလေးခုပဲဖြစ်တယ်။ပေါင်းလိုက်တဲ့အခါကျတော့၅ခုစိတ်ပြောင်းရတဲ့အချိန်မှာပြောင်းရတဲ့စိတ်ဩဒိဇာတံပြုတ်စိတ်ရဲ့သူနဲ့အတူတွဲဖြစ်တဲ့ စတေဒေက35ခုအဲပေါင်းလိုက်လို့ချင်း16ခုဖြစ်တယ်အာနန္တရ16မျိုးပေါ့နော်စိတ်ကစတေဒေက35အာစတေဒေက35ခုဖြစ်တယ်အာ now ဒီစိတ်နဲ့စရတဲ့အကစိတ်စာယုတ်ကိုထုတ်ပေးသလားထုတ်မပေးဘူးလားလို့စဉ်းစားရအောင်အဲထုတ်မပေးတာကဘိဗင်္စာဝိညာဉ်တစ်ဆယ်ဆိုထုတ်မပေးဘူးလေဒီစိတ်ကလေးပေါ်လာလို့ရှင့်စိတ်နဲ့စရတဲ့ဒီကြိုင်နဲ့ပေါ်တယ်အဲသူကနေမှာပေါ်ပေါ်ခြင်းမဲ့အဲသူပေါ်လာတာနဲ့ဒီကြိုင်နဲ့ရုပ်ပါပါလာစိတ်စာယုတ်ပါပါလာထုတ်မပေးတာက၁၄ခုတွေမှာအဲဘိဗင်္စာဝိညာဉ်တစ်ဆယ်ဆိုရင်မြင်စိတ်ကြားစိတ်နံစိတ်စားစိတ်ထိတိစိတ် နော်အရူပဝိပဿနာ၄ခုပေါ့ရ7၄ခုအဲ့ဒါကတော့ထုတ်မပေးဘူးအဲ့7၄ခုတည်းမပါတဲ့စိတ်ဆိုရင်ထုတ်ပေးတယ်ပေါ့ဒါလိုပဲမှတ်ထားပါ။အဲ့ဒါတော့အဲ့ဒါကြောင့်မလို့ဒီမှာပြန့်နေတဲ့စိတ်ဇော9ခုခြင်းဖြစ်နေပရမတ်3ခြင်းဖြစ်တဲ့အချိန်မှာဗုဒ္ဓစသံပြုံးစိတ်7၄ခုစိတ်၃ရုပ်ဖြတ်ဆိုတူကြိုင်နေပေါလားဒီကာလမှာပဲဒီကာလလေးမှာလဲကမဇာယုတ်ဆိုတာဘဝစရဲကဆက်တိုက်လာကမဇာယုတ်လည်းဖြစ်လာတယ် အခုစေဒီဇိုင်းကိုလည်းသူကအတိတ်ပေါ်လာမယ်။ဥဒူဇာယုဂကလည်းဓီကาลကဆက်ပြီးတော့မတည်မရှင်းဆက်တိုက်လာနေပြီ။နောက်တော့အဟာရစာယုဂကလည်းအာဘဝဆက်ပြီးတော့နှစ်ပတ်နှစ်ပတ်လောက်ကဆက်ပြီးတော့ဟာရစာရုပ်ဆက်တိုက်လာပြီ။အဲ့တော့ဒီကาลန်လေးမှာဒီတ attva ရဲ့ခန္ဓာကဘာတွေရှိနေသလဲဆိုတော့ငန်တရားအနေနဲ့ဆိုရင်ပုဒိသံတန်ပြုတ်ໃဆိုင်ရှိတယ်စတသိသ5ခုရှိတယ် စတေဇာယိုရှိတဲ့ကမ္မစာယိုဥဒ္ဒစာယိုဟာစာယိုရှိအဲသူ့မှာဒါအကုန်မဲအဲ့ဒီကာလာလေးမှာရှိတာဒါအကုန်မဲတပိုင်နှစ်ထမ်းမှာစိတ်အများကြီးရှိလို့မရအောင်စတေတဲ့ကလည်းအများကြီးရှိလို့မရအောင်တပိုင်နှစ်ထမ်းမှာတတ္တဝတစ်ယောက်ရဲ့ခန္ဓာမှာစတေတဲ့50နည်းမျိုးတပိုင်နဲ့ရှိလို့မရအောင်အဲစတေတဲ့ကတော့သူ့အကြီးအတွက်အစိုးချဆဆိုက်ရပါနော်ခုနှစ်ခုဖြစ်နေတဲ့မြင်စိတ်ကလေးပဲဖြစ်တဲ့ရှင်ဆိုရင် စတေတေကခုနှစ်ခုပဲရှိတယ်။မြင်ဆိုင်တဲ့စတေတေခုနှစ်ခု။အဲအတန်ကြားတဲ့စိတ်ကလေးပေါ်နေစေဆိုရင်စတေတေကခုနှစ်ခုပဲရှိတယ်။အခုပြောင်းလဲနေတဲ့စိတ်ကလေးပေါ်နေစေကာလမှာဒီတတ္တဝါကအဲပြောင်းလဲနေတဲ့စိတ်ဥဒိစ္စတံမျိုးစိတ်ရှိတယ်။သူ ਨੇ တွေ့တဲ့စတေတေ55ခုရှိမယ်။အဲအဲ့ဒီကာလလေးမှာဒီကာလလေးဆိုတဲ့အချိန်မှာဒီကာလကိုလည်းမရောက်သေးဘူး။100ကာလငါလည်းပြီးွား။ဒီကာလလေးမှာဒီတတ္တဝါကဥဒိစ္စတံမျိုးစိတ်ရှိတယ်။ အာကံမဇာယုတ်အစ်တလာတယ်ဥတုဇာယုတ်အစ်တလာတယ်အဟာရဇာယုတ်အစ်တလာတယ်စေဇာယုတ်လည်းအစ်တလာတယ်အဟောင်းကလည်းရှိနေသေးတယ်ပေါ့နော်အာဒီထဲမှာတကြိုင်နဲ့ဖြစ်တဲ့ထဲမှာအာစိတ်စတဲ့ဒေစစ်ဇာယုတ်သူတို့လည်းတကြိုင်နဲ့ဖြစ်လာတယ်သို့သောအမ်သူကကံမဇာယုတ်ဆိုတဲ့အတိုင်စိတ်နဲ့ဘာမှမဆိုင်ဘူးဥတုဇာယုတ်ဆိုတဲ့အတိုင်ဘာမှမဆိုင်ဘူးအဟာရဇာယုတ်ဆိုတဲ့အတိုင်ဘာမှမဆိုင်ဘူးသူဒီအဟာရနဲ့ဆိုင်တယ်အဟာရဇာယုတ်သူဒီဥတုနဲ့ဆိုင်တယ်ဥတုဇာယုတ်ကံမဇာယုတ်ဒီကံနဲ့ပဲဆိုင်တယ်အဲ့ဒါ အကြောင်းကျိုးဆက်ဆက်ရာကိုအာဟာရဘိသောရာကာမဘိသောရာအကြောင်းကျိုးဆက်ဆက်ရာကိုကြည့်မယ်ဆိုရင်စေစတတေစတဇာယုဒီသုံးမျိုးရတယ်စေကဩဒိဇာတံမျိုးစေဒီမှာပြထားတဲ့စေပါစတတေကိုအပြေချာတော့59ခုရတယ်အဲ့ဒီစေနဲ့စတတေကယုတ်ထုံလားမထုံလားကြည့်ပါထုံတယ်ဆိုရင်စတဇာယုကဒီသုံးခုရအခုရထားတာစေစတတေစတဇာယုသုံးမျိုးရအဲ့ဒီသုံးမျိုးတွေကပဲခွဲရမယ်ဟုတ် အကြောင်းတရားဖြစ်နိုင်ကြရှိတာအကျိုးတရားဖြစ်နိုင်ကြရှိတာခွဲရမယ်အဲ့တော့ကာမပစ္စည်းရောတဲ့ကာမပစ္စည်းရတယ်ခွဲပြပါအာဟာရပစ္စည်းရတယ်ခွဲပြပါလို့ပြောတာကာမပစ္စည်းရခွဲကြည့်မယ်ဆိုရင်ကာမပစ္စည်းရမှာတော့ငါအကြောင်းတရားကဘာလဲဆိုတာကာမပစ္စည်းရဲ့အချင်းကျုပ်ဇရားလေးမှာတွဲကြည့်ရတယ်အချင်းကျုပ်ဇရားလေးမှာပြောပြရတယ်ကာမပစ္စည်းရဆိုတာစေရဏန်လေးကအကြောင်းတရားပဲတဲ့ သိရှိစေကိုးပန်းနဲ့တွဲဖြစ်တဲ့စေဒနာကုသိုလ်နဲ့တွဲဖြစ်တဲ့စေဒနာပဲဖြစ်ဖြစ်အကုသိုလ်စိတ်နဲ့တွဲဖြစ်တဲ့စေဒနာပဲဖြစ်ဖြစ်ဟာစေဒနာလေးရအကြောင်းတရားလဲအာသူနဲ့တွဲတဲ့နန္တရားတွေယုတ်တရားတွေသူ့ကြောင့်ဖြစ်တဲ့ယုတ်ပရားအကျိုးတရားသို့သောကာမဘိသောမှာအကြောင်းတရားလေးကတခုတည်းပဲစေဒနာလေးတခုတည်းပဲဒါနှစ်ခုသုံးခုပါတာမဟုတ်အဟာရမှာကြာတော့အကြောင်းတရားကတော့မြို့မျိုးပါရမယ်စိတ်ရဖတ်တဲ့စေဒနာ အဲရစေရနာလေးကအကြောင်းလေးဖြစ်တယ်အကျိုးလေးဖြစ်တယ်လို့လို့မြင်ရအောင်စေရနာဒီအကြောင်းတရားတသက်တယ်အဲရမလို့အာသူ့ရဲ့အကျိုးတရားကစေရနာကိုပြန်နှုတ်ထားတယ်အကျိုးတရားကသူနဲ့တွဲတဲ့ဟာဆိုတော့ဥဒိစ္စတန်ပြုံးစိဖြစ်မယ်အဲစေရနာမဟုတ်တဲ့စေရနာကျင်းတဲ့စတသိကက14ခုပဲဖြစ်မှာပေါ့နော်စတဇယု အစိတ္တဆိုင်ရောအကျိုးတရားမဟုတ်တရားဆိုတာဘယ်တော့ကာမအကျိုးတရားမဖြစ်နိုင်လဲ။ဒီကာမဘေသောမှာစေဒနာသည်အကြောင်းတရားအငြင်းရမ်း။အာတပ္ချလိုက်မရှိလိုက်မဟုတ်ဘူး။သူဒီအကြောင်းတရားအငြင်းရမ်းဖြစ်တယ်ဆိုတော့အကျိုးတရားမဖြစ်နိုင်ဘူး။အကျိုးတရားဘယ်တော့မှမဖြစ်နိုင်တဲ့ဟာစိစိနေထဲမှာထည့်ရမယ်ဆိုတော့အာစေဒနာထဲစေဒနာကိုပြန်ထည့်ရတယ်ဒီဘက်ထဲမှာ။အာပြီးလို့ရှင်အာ ဒီမှာတရားနဲ့တက်ရှိတဲ့တရားတွေမှာကြည်လိုက်ရင်စေတသိစာယုကနာအကျိုးဖြစ်တယ်ဆိုတော့ကာမဇာယဥဒူဇာဟာရဇာအပြည့်စုံထားမယ်ဆိုရင်ကာမဇာယဥဒူဇာယုဟာရဇာယုကနာလေပစ္စနေတိုင်းမှာရောက်သွားတယ်အဲ့တော့သူ့ရဲ့ပစ္စိတရားမှာသူ့ရဲ့ကာမဘေးစောမှာပထမအုပ်ဆုံးမှာဇ ਿਆ လေးပြန်ရပြီအကြောင်းအကြောင်းတရားအကျိုးတရားအကျိုးမဟုတ်တဲ့ပစ္စနေတရားဆိုပြီးတော့ဇာကွက်လေးကိုတွတ်ကြည့်လိုက်ရင်အဲဒီတိုင်းတွေ့ရမှာ အဲ့သူကလေအပေါင်းအသေးပဲ ਨੇ ပြောပြခါတာအဲ့နောက်တော့ကအဟာရပိစောယဖြေကြည့်မယ်ဆိုရင်အဟာရပိစောပါအဲ့တော့ဒီတရားသုံးမျိုးပဲကြည်ရမှာပဲဟောအခုကာမပိစောယမိဂွန်းတစ်ခုအဟာရပိစောယမိဂွန်းတစ်ခုပေါ့ဒါဒီထဲမှာဖြေစရာနှစ်ခုပါနှစ်ခါဖြေဖို့เนาะအကြောင်းတရားအကျိုးတရားအကျိုးမဟုတ်တဲ့တရား ကာမဘိဇောရရဆိုဘယ်လိုဖြစ်မလဲအာဟာရဘိဇောရှုတော့ငါကြည့်ရင်ဘယ်လိုဖြစ်မလဲအာဟာရဘိဇောရကြည့်မယ်ဆိုရင်ဒီဥဒိစ္စတံပြုတ်စိတ်စေတသိက်5ကိုစေတသိက်ယုတ်ဖြစ်တဲ့အခါမှာအာဟာရဘိဇောရအကြောင်းဖြစ်နိုင်ခြင်းရှိတာအဲ့လိုမစိတ်လဲပါတယ်ဥဒိစ္စစိတ်ဥဒိစ္စစိတ်နော် စေတသိက်တ um ွေကဖတ်တာဖြစ်နေတယ man <hatten> ်စေဒနာဖ <kinds> ြစ်နေတယ်အဲသူကအကြောင်းတရား၃မျိုးပေးတာစေရဖတ်တာရစေဒနာဘာကြောင့်လို့သူက၃မျိုးမှဖလှယ်ပြီးနေလို့ရအောင်ဩဒိဇာကအကြောင်းမှဆိုရင်ဖတ်တာနဲ့စေဒနာအကျိုးရဲမှာရှိဖတ်တာကအကြောင်းမှဆိုရင်ဩဒိဇာနဲ့စေဒနာအကျိုးရဲမှာရှိတယ်စေဒနာအကြောင်းအလုပ်လုပ်တဲ့ရှိရင်ဖတ်တာနဲ့ဩဒိဇာကအကျိုးရဲမှာရှိတယ်အဲဩဒိဇာဒီအမြဲတမ်းအကြောင်းမဟုတ်အကျိုးလဲဖြစ်နေတယ် ဖာတာတိအများရန်အကျောင်းမဟုတ်အကျိုးလည်းဖြစ်နေစီနနာတိအများရန်အကျောင်းမဟုတ်အကျိုးလည်းဖြစ်နေအကျောင်းလည်းဖြစ်နေတယ်အကျိုးလည်းဖြစ်နေဗေလောခံမှန်မှာအကျိုးမဖြစ်နိုင်ဘူးဆိုရင်ဘစ်စနက်ဖြစ်တယ်လို့ပြောတာတခါတရံဖြစ်တယ်တခါတရံကမဖြစ်ဘူးဆိုရင်အာသူကမှနှုတ်အောင်ဘောနော်ဘစ်စနက်မဟုတ်ဘူးအကျိုးဖြစ်နိုင်မှာအဲကြောင့်တော့ဒီအကျိုးတရားရဲမှာသူတို့နှုတ်ကြမလို့အပြည့်ပြန်ရေးရမယ်ဒါကြောင့်မလို့အာစိတ်နဲ့စတေတေအပြည့်ရေးပေါ့ဥဒေစာ အံပြုတ်စိစတတိတ်က55ခုနှုတ်စရာမလိုဘူးအဲ့တော့ကစိတ်တစားယုတ်အာအကျိုးတရားမဖြစ်နိုင်တာကတော့ဒီကာလမှာရှိတဲ့အဲတရားတွေကိုရှင်ကြည်လိုက်ရမှာဆိုလို့ရှင်အဲ့ဒီအချိန်ကာလတွေမှာအဲ့ဒီတ ত্ত্ব ဝင်မှာ ကံဇာယုတ်ရှိတယ်သူဒီဒီအာဟာရဘိစောရာကြိမိမယ်ဆိုရင်စိတ်ဖာသစေတယ်ဘာမှမဆိုင်ဘူးအာနော်ဟာဥဒ္ဒဇာယုတ်ဟာဇာယုတ်အာဟာရဘိစောရဲ့အကျိုးပြုတာမခံရဘူးဒါဖြေဒီတိုင်းထွက်ပါပါနော်နံပါတ်2ရဲ့အဖြေကအဲဒီတိုင်းမယ် ကောကိုပြေထားတယ်ဆိုရင်တိုက်ကြည့်ပေါ့လွယ်နေတယ်ဆိုရင်봐ပြလို့လွယ်နေတာလေမရှင်းဘူးဆိုရင်နောက်တစ်ပတ်มาပြန်မေးပေါ့အာဒုတိယဘုတ်ဖြေပြတာပထမအပတ်ကပထမဘုတ်ဖြေပြနော်သုံးဟာနားကြောက်ဟိုပြီးခဲ့တဲ့ဘက်ကဒီအကျိုးတရားမှာဒီအာဟာရမှာဒုတိယအခွက်အကျိုးတရားမှာပထမဒီ30လုံးပါတဲ့ထဲจากစည်နာဖတ်တာစိတ်ကိုပြန်ထည့်တယ်ဗျာအခုမထည့်တာမတွေ့ဘူးအခုကမထည့်ရ အဲ့ဘယ်ဘယ်တည်းမှာဒီအဲ့ဒီဒုတိယအုတ်ဒုတိယအချိုးဟိုအဟာရကိုဖြေတဲ့ဒုတိယအကွက်အချိုးမှာဆေဒနာဖတ်တာစိတ်အဲ့ဒီသုံးခုကိုပြန်မထည့်ရအောင်ဟုတ်လားအာပြန်ထည့်ရမှာလေဒီမှာအပြည့်ယူထားရတယ်ဩဒိဆာတန်ပြ ོས་ စေးရယ်စတတိတ်5ဘန်းလုံးရယ်ဘောတဘအဲ့ဒီထဲမှာအပြည့်ယူထားရတယ်ဒီထဲမှာအပြည့်အပြည့်အာဘော30လုံးပါသွားပြီဘောအဲ့ဒီထဲမှာပါသွားပြီဒီမှာဩဒိဆာတန်ပြ ོས་ စေးဆိုတော့ဒီမှာစိတ်ပါ